အားလုံးပဲမင်္ဂလာပါရှင် Audio book for everyone YouTube channel ရာနေကြိုက်ခင်ရတဲ့ပရိသတ်များအားလုံးကိုတခါပြန်လေလို့ကြိုဆိုပါရရှင်။ကျမတို့ရဲ့ channel ကတော့ပရိသတ်တွေအတွက်ဇာတ်လမ်းကောင်းများစွာကိုနေ့စဉ်နေ့တိုင်းတင်ဆက်ပေးနေတာဖြစ်ပါတယ်။ဒီနေ့မှဆိုရင်လည်းပရိသတ်တွေအတွက်ဇာတ်လမ်းကောင်းတစ်ပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။စားကြီးစရာမင်းတိန်ခါရဲ့စာပလင်းနှင်းမောင်နဲ့ မြေရှူးမိုးပြံဒိဗံဆိုတဲ့စုံတော့ဇာလံတွေပထမပိုင်းကိုဒီနေ့တင်ဆက်သွားမှာပါဟုတ်ကဲ့ပါရှင်ဒီနေ့也တင်ဆက်မှုမစတင်ခင်ကျမတို့ရဲ့ Audio Book for Everyone YouTube channel ကို like and subscribe လေးလုပ်ပေးပြီးတော့အသည့်အသည့်တော့ဇာလံကြီးတင်လိုက်သိရှိစေနိုင်မှုအတွက်ကိုတော့ဘီနာက notification တစ်ချက်ပါနေထားပေးပါရှင် Jesus တင်ပါပြီဒီနေ့也တင်ဆက်မှုစတင်ပါတော့မယ်စာရင်းနှင်းမောင်နှင်းမြေရှူးမိုးပြံဒိဗံ ပထမပိုင်းတင်ဆက်မှုတနေ့မတော့ကျွန်တို့ဟာအင်းစိန် CID ရုံးမှာရှိတဲ့ကျွန်တို့ရဲ့ရုံခန်းအတွင်းမှာကျွန်တို့ရဲ့မိဆွေကြီးစာပလီနှင်းမောင်နဲ့အတူရောက်တဲ့ရာရာဇကားတွေပြောဆိုနေကြတယ်ကျွန်တို့တို့ရဲ့ဇကားဝိုင်းမှာတော့ရာဇဝတ်လောကမှာလော်ဝါလို့နာမည်ကြီးလာတဲ့လော်ဝါဦးကိုကိုကြီးဆိုသူစုံတော့အရှရှိကြီးတအူးလေးပါတယ်အပြင်ဘက်မှာမိုးဟာဆွေးရွှေနေရာကြောင့် ယုံတက်၍အလုတ်လောက်ရသည်မှာပြင်းဤဘွဲကောင်းလာတော့တယ်။ခားရင်းဆိုရင်နေကင်းပတ်လဖေးတောက်ချိန်မှာယုံကြည်ပတ်တို့ရှောက်သွားကာနွားနို့နှင့်ဖျော်တဲ့ကာကာလဖေးဆိုင်မှာဝိုင်းဖွဲ့တက်ကြတော့လေ။ရခုမူမိုးရွာနေတာကြောင့်မတော်ဖြစ်တော့ပဲကျွန်ုပ်ရဲ့ယုံကန်းမှသာပင်စကားစမြည်ပြောဆိုနေကြတယ်။ကျွန်တို့တို့ပြောဆိုနေကြတဲ့ဇကားတွေဟာလမ်းចောင်းတစ်ခုမှတစ်ခုသို့ပြောင်းရွှေ့သွားတယ်။ အစာဝိုင်းမှာရွှေဒဂုံဘုရားအကြောင်းကိုပြောပြကြတယ်။အဲ့ဒီနောက်မှာတော့ကလာလူမျိုးတွေအကြောင်းကိုရောက်သွားတယ်။အရိယာနေတဆင့်မီးယထာဘူတာယုံအကြောင်းရောက်သွားတယ်။ဘူတာယုံအကြောင်းကဟိတတလာရဲ့စစ်တပ်အကြောင်းရောက်သွားပြန်တယ်။ထူမတဖန်မော်တော်ကားအကြောင်းရောက်သွားပြန်တယ်။မော်တော်ကားတွေအကြောင်းကတဆင့်ရာဇဝင်လူဆိုးတို့မှဲ့လေရှိတဲ့နမ်မေရိအကြောင်းကိုရောက်သွားပြန်တယ်။ဥကုကူကြီးကသူ့ရဲ့ကြီးမားတဲ့လဝါချင်းနှစ်ခုကိုပို့ရင် ไอซี้โกเนม่องหลุมไม้တွေလူซိုးတွေရဲ့နာမည်ကခက်ဆန်းဆန်းပဲဗျဘိုးတထောင်ကဓာငမိုးတွေအနောက်ဘက်ကဓာဖိုးစင်းလမ်းမတော်ကဖိုးတုပ်တွေအဲ့ဒီမှာကြည်စမ်းမအောင်ငမိုးရေဖိုးစင်းရေဖိုးတုပ်ရေနာမည်တွေကတလုံးနေကြည်ပဲဗျကြုတ်ကတော့နားမလဲပါဘူးဗျအထင်းနေပြောတာပါအဲ့ဒီလိုနာမည်မျိုးတွေမှဲ့မိလို့မြောင်းซိုးไมกုံည่าလာမပြောတတ်ဘူးဗျလို့ဆိုနေတယ်ကျွန်တော်ဟာမိစွေကြီးစားပလင်းနှင်းမောင် မီတို့မီဘုံပြန်၍ဖြေဆိုးမီကိုစိတ်စော၍နားဆွဲ့နေမိတဲ့စာဗလင်းနှင်းမောင်ဟာဂလီစီယာခေါ်ရေကြီးတောင်တစ်စိတ်စီကရက်တလေးကိုထုတ်ပြီးစီကရက်ဘူးပေါ်မှာစီကရက်ကိုတဒေါက်ဒေါက်ခောက်လိုက်တယ်။ပြီးတော့အဲ့ဒီစီကရက်ကိုနှုတ်ခမ်းပြားမှာတိကာမီးချစ်ကိုထောက်ခနဲချက်လိုက်တယ်။အဲ့ဒီနောက်မီးတောက်ကိုမျိုးလုံးဆွေး၍ကြိလိုက်တယ်။ပြီးမှမီတို့ရေပြီးတော့မီကိုတွေကိုရှိုက်ထားပြီးတော့ပဇက်ကိုဟလိုက်ရာ မီโกဟာဝါလုံးပုံတရန်လေးတွေဖြစ်လို့ပြတ်စက်မှထွက်သွားတဲ့အဲ့ဒီလိုမီโกတွေကိုမှုတ်ထုတ်ပြီးတော့ဒီလိုဥက္ကူကိုကြီးရဲ့အခုခမးပြောတဲ့နိုင်ငံကျော်လူမိုက်ကြီးတုံးယောက်ရဲ့နာမည်ဟာအစမ်းတကြီးတော့မဟုတ်ပါဘူးဗျာကျုပ်တို့မြန်မာလူမျိုးတွေမှဲ့လီမှဲ့ထရှိတဲ့နာမည်မျိုးတွေပါပဲကျုပ်တို့လူမျိုးကလည်းနာမည်မှဲ့တဲ့နေရာမှာအရန်ကာရောမှဲ့လီတော့မရှိဘူးဗျာစနစ်နဲ့မှဲ့တာပါလို့စာပလေးနှမောင်ကပြောတယ် ဘလို့စနစ်လေကိုနှင်းမောင်ရဲ့လို့ကျနုတ်ကမေးလိုက်တော့စာဗလိနှင်းမောင်ကတုတ်တို့လူမျိုးနာမည်မေ့တဲ့စနစ်ကနာမည်ကြောင်ုံနဲ့နာမည်ရှင်ရဲ့မွေးတဲ့နေ့ဟာဘာနေ့လဲသိအောင်ထုတ်ထားတာဗျအခုဟာဗျဥက္ကူကိုကြီးဆိုရင်တနင်္လာသားဆိုတာသိပြီးသားပဲကခဂဂကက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  တတာဒဒနာနဲ့မှိတ်ထားတာကိုကျောက်တူလူမျိုးတွေဟာအဲ့ဒီလိုစနစ်နဲ့မှိတ်ထားတာဗျကျောက်တူရဲ့စုံထောင်းမင်းကြီးမစ္စတာခရစ်ပင်းကတော့ကာကြီးအတန်ထွက်နေစာထားပေမဲ့တ نين လာသားတော့မဟုတ်ပြီဗျဟောဟိုမှာလှုပ်နေတဲ့မာလီကလာအိဘရာဟင်ကလည်းအအတန်ထွက်နေစာထားပေမဲ့တ نين ငွေသားတော့မဟုတ်ပြီနာမည်ကြားလိုက်တာနိဘာနေသားလို့သိအောင်လှုပ်ထားတာကကျောက်တူလူမျိုးတစ်မျိုးတည်းရှိတယ် จั่นเนี่ยหลุမျိုးတွေမအဲ့ဒီလိုစနစ်ရှိတယ်လို့ကြုတ်ပြမကြားဘူးပြလို့ပြောလီတယ်အဲ့ဒီအခါလော်ဝါဦးကိုကိုကြီးကဟုတ်ပါကိုနှင်းမောင်ရဲ့ခမ ्या ပြောမှပဲစင်းစားပြီးတော့တယ်လို့ဝင်ခံတယ်အဲ့ဒီအခါမှာจโนกကကြုတ်နေငဲတငယ်ချင်းဘောကြီးဆိုတဲ့ကောင်ရှိတယ်ဗျจုတ်တို့မျိုးရဲ့ကန်းသားစိမ့်มาစိတ်ခံဘောဒရာကြီးစပီးตีတဲ့နေ့မှာဒီကောင်ကိုမွေးတာအဲ့ဒါကြောင့်သူ့ကိုฉะสนูနေဘောကြီးဘောကြီးလို့ခေါ်ကြတာဘောဆိုတာ ပါပါပပမကြာတာပရိတာဖြစ်ရမှာပေါ့ဗျာမဟုတ်ဘူးလားကိုနေမောင်တို့ကျွန်ုပ်ကပြောလိုက်တော့စာပလင်းနေမောင်ကပြုံးနေဒီလိုရှိတယ် IP ရဲ့နာမည်မှာကအမျိုးအစား၄မျိုးရှိတယ်နံပါတ်၁အចောင်းတရားကြောင့်မှေးရတဲ့အမိမျိုးဘောကြီးတီတာကိုအចောင်းပြူပြီးအမိရခဲ့တဲ့ကိုဘောကြီးလိုဟာမျိုးမဟာဩတ္တဒနတ်ဆီကိုကိုင်းလျာသားမွေးလာတာကြောင့်မโหတ္တဒလိုအမိတွင်တာမျိုးအဲ့ဒီလိုနာမည်မျိုးတွေက အကျောင်းတရားနာမည်မျိုးတွေပြနံပါတ်1ကုည့်ရးတားလေးကိုထုံးတောက်စီခြင်းနဲ့အတွတ်မောင်းထုံးတောက်လို့မှဲ့တာမျိုးကုည့်ရးတမိလေးကိုအညုံတလူလူတက်စီခြင်းနဲ့အတွတ်မဲ့ညုံလို့မှဲ့တာမျိုးဒါအကျိုးတရားကိုလိုခြင်းလို့အကျိုးတရားကိုဖော်ပြပြီးမှဲ့တဲ့အကျိုးတရားနာမည်နံပါတ်3ခေါ်လို့ရရုံတတ်တတ်မှဲ့တဲ့နာမည်မျိုးလည်းရှိသေးတယ်ဥပမာပြတာရင်ဆိုတဲ့နာမည်မျိုးဟာအကျိုးတရားလည်းမပါဘူးအကျောင်းတရားလည်းမပါဘူး ခေါ်ရတော့တတ်ခေါ်လို့ရအောင်မှဲ့ထားတာနံပါတ်၄နှိမ်ပြီးမှဲ့ထားတဲ့နာမည်မျိုးဟာလူကိုတလိမ့်စံနဲ့နှိုင်းပြီးတော့မှဲ့ထားတာမျိုးငခွေးတို့ခွေးမတို့ဝက်မတို့ကြွက်တူးတို့ငကြဲတို့အဲ့ဒီလိုနာမည်မျိုးလဲရှိသေးတယ်။ဘာပဲဖြစ်ဖြစ်ကျုပ်တို့မြေမာလူမျိုးတွေရဲ့နာမည်ကိုအဲ့ဒါလိုအမျိုးအဆလေးမျိုးနဲ့ခွဲခြားထားလို့ရတယ်ပြလို့ပြောလိုက်တော့ကျနော်ဟာမှတ်သားပွဲကောင်းတာကြောင့်မှတ်စုစာအုပ်မှာရေးမှတ်ထားလိုက်လေတော့တယ်။ ကျွန်တော်ဟာအင်းစင် CID ရုံးမှာရှိတယ်ကျွန်တို့ရဲ့ရုံးခန်းအထွန်းမှာလှဆိုင်ရေးဖို့ရှိတဲ့ပြန်တန်းတွေကိုရေးသားရက်ရှိနေတယ်အဲ့ဒီအချိန်မှာလော်ဝါဦးကိုကိုကြီးခေါ် IP ဦးကိုကိုကြီးဟာကျွန်တို့ရဲ့ရုံးခန်းအထွန်းကိုဝင်လာပြီးတော့တဲလေးအလုပ်ဂျူးစားပါလားကိုအောင်သိန်းရဲ့ကျုပ်မသာပြေးနိုင်တဲ့အခွင့်အရေးရှိရင်ခမောင်ကိုမင်းကြီးနေချင်းညာချင်းခန့်လိုက်တယ်လို့ပြောကတဟဲဟဲနေရှိနေတယ်မင်းကြီးနေရအောင်ဂျူးစားနေတာမဟုတ်ဘူးဗျို့ မင်းကြီးအဆူမခံရအောင်လို့ကျွန်ုပ်ကပြန်၍ပြောလိုက်စင်ပါပင်ကျွန်ုပ်တို့ယုံပြတာကလေးမောင်လှမြင့်စိုးသူရောက်လာပြီးတော့ကြိုးစားမနေနဲ့ဆရာကြီးစူရာကတော့စူးမှာပဲမင်းကြီးမစ္စတာခရပင်းကသူ့ယုံခန်းထဲကိုလာခဲ့ချာလို့ကျွန်တော်ကိုခေါ်ခိုင်းလိုက်လို့ကျွန်တော်လာပြီးတော့ခေါ်တာပါလပတ်၆တထုပ်စီယူသွားပြီးရင်ကောင်းမယ်ထင်နေရင်းနွေးချမ်းလေးပါလီတောက်ရတာပေါလို့ပြောပြီးတော့ထွက်သွားတယ် ကျနုန်ရဲ့ဦးကိုကိုကြီးလဲဘောင်းမီပြင်၍ဝတ်တာဖြုတ်ထားသောခဘတ်ကိုပြန်ပြီးတော့တတ်တာအင်းညီကျဲသေးတီပြန်ပြီးတော့စစ်စေးတာအုတ်ထုပ်ကိုတဲ့မတ်ဆွာဆောင်ခြင်းစရည်အထက်လူကြီးအလွဲတကူစူနိုင်မဲ့ပြစ်ချက်တွေကိုပြုတ်ပြင်ပြီးတော့စုံတောင်မီကြီးမစ္စတာခရစ်ပင်ရဲ့ရုံကန်းစီတို့ခတ်တော့တော့ထွက်ခတ်တော့တော့ထွက်လာခဲ့လေတဲ့ရုံကန်းတွင်ကိုဝင်လိုက်တာနဲ့တပြိုင်နက် IP ကိုအောင်မြင့်ကိုတင်ဝင်းကိုစိန်လှဆရာစိန်တို့လေးဦးသားဟာ မင်းကြ <gines> <t ob es> ီးရဲ့ဇပွဲရှိမှာဆရာစိန်တို့လေးဦးသားဟာမင်းကြီးရဲ့ဇပွဲရှိမှာမတ်တက်ရက်နေတာကိုတွေ့ရတယ်။ကျွန်ုပ်ရဲ့ဦးကိုကိုကြီးလည်း၎င်းတို့လေးဦးပေးမှာတွား၍ရက်ရနေတယ်။မစ္စတာခရစ်ပင်ဟာကျွန်ုပ်တို့၆ဦးစုံသားနဲ့တပြိုင်နက်အောက်ပါအသေးသေးရသောအခါကိုအင်္ဂလိပ်ဘာသာနဲ့ပြောတယ်။မြီးတတော်လိုငှိုင်မြီးနေတဲ့လူကလေးတွေသင်ကန်းကျော်မြိယထာဘူတာနာကလူမနေတဲ့တက်သားအိမ်မဲမဲကြီးပေါ်မှာကြောက်မက်ဖွယ်ကောင်းတဲ့လူတတ်မှုကြီးတစ်ခု ပြပွားခဲ့တယ်လို့ကျွန်တော်တို့ထံကိုသင်ကန်းကျွန်းကကတယ်လီဖုန်းဆက်တယ်။လူကလေးတို့6ယောက် CID မှငိုက်နေကြလို့မရတော့ဘူး။အခုချက်ချင်းအခင်းဖြစ်ပွားတဲ့နေရာကိုသွားပြီးကြည်ပါ။စာဗလင်းနှင်းမောင်ဆိုတဲ့ CID ရဲ့ဟီးရိုးကဘယ်မှာလဲ။သူ့ပါမဖြစ်မှာမဟုတ်လား။မစ္စတာခရပင်းဟာဒေါနဲ့မောနဲ့ပြောပြီးစကားကိုရှက်လိုက်တယ်။အဲ့ဒီအခါမှာ IP ကိုဆိုင်လှကစာဗလင်းနှင်းမောင်မလိုပါဘူးဥစားကျွန်တော်တို့6ယောက်ဟာအယားရှိတွေဖြစ်ပါတယ်။ သူဟာကျွန်တော်တို့ရဲ့လက်အောင်ငယ်သားတဦးသားဖြစ်ပါလေလို့အတိတ်ပဲရတော့အင်္ဂလိပ်စကားကိုထော်နှင်းထော်နှင်းနဲ့ပြောတယ်။အဲ့ဒီအခါဦးကိုကိုကြီးကကျွန်ုပ်အနည်းတို့ကပ်ပြီးတော့တွေ့လာကိုအောင်သိင်ကိုစိန်လှကကျုပ်တို့လူကိုတတ်တတ်နှိမ်နေပြီဗျ။သူဟာသူရူးဘလောက်ကြီးကြီးဆာပလင်းနှင်းမောင်လောက်မတော်ဘူးဆိုတာလေတပွဲလုံးသိနေတာပဲဗျ။တော်တော်ရုပ်တယ်လို့သူ့နာမည်ကိုစိန်လှလို့နှိမ့်မဲ့အစားစိန်ရုပ်လို့နှိမ့်ရင်ပုတ်ပြီးကောင်းမယ်ဗျာလို့ပြောတယ်။ဒါကြောင့်ကျွန်ုပ်က ဟုတ်လားဦးကိုကိုကြီးဒါမှစောင်းပလင်းနှင်းမောင်ပြောတဲ့အမီလေးမျိုးတွေကအចောင်းတရားနဲ့မိတွေအမီဖြစ်သွားမှာပေါလို့ဦးကိုကိုကြီးကိုပြန်၍ပြောလိုက်စင်ပါပင်စုံတောင်မင်းကြီးမစ္စတာခရစ်ပင်ကလူကလေးတို့အခုသွားကြတော့ထွက်သွားတာနဲ့ကျွန်ုပ်နာရီကိုကြည့်ထားမယ်တနားရီအတွင်းအခင်းဖြစ်ပွားတဲ့နေရာကိုမရောက်ရင်ယာရိုးတဆင့်ရှော့ချမယ်လို့ကျိန်မောင်းလိုက်တဲ့ဖြင့်ကျွန်ုပ်တို့လည်းရက်စားရက်စားလို့ပြိုင်းတူရေရွကြကာဆက်လံပေး၍ သင်္ကန်းကျုံဗုဒ္ဓအနီးလူမနေသောအိမ်မဲကြီးစီတို့အမြံပြေးခဲ့ကြလေတော့၏ကျွန်တို့ဟာသင်္ကန်းကျုံဗုဒ္ဓအနီးအိမ်မဲကြီးစီတို့ထွက်ခေးကြပြီဖြစ်တဲ့ကိုတင်ဝင်းနဲ့ကိုစိန်လှတို့ဟာဆရာစိန်ရဲ့ကားနဲ့လိုက်ပါကြ၏ကိုအောင်မြဟာကားတစ်စီးနဲ့သွားတယ်ဥက္ကူကိုကြီးဟာကျွန်တို့ရဲ့ကားမှာလိုက်ပါတယ်ဆရာစိန်ဟာကားကိုအရှိန်ပြင်းစွာမောင်းနှင်ထွက်သွားလေတယ်အဲ့ဒီအခါဥက္ကူကိုကြီးကတွေ့လားကိုအောင်တင် ကျောက်တို့အရင်ရောက်အောင်စုပြီးမောင်းသွားတာဗျ။ဘာမှမပူနဲ့။ကျောက်ကဖြက်လန်းကိုတီးတယ်။ကျောက်ပြောတဲ့အတိုင်းသာမောင်း။ဒင်းတို့အရင်ရောက်မှာပြလို့ပြောလိုက်တယ်။ကျွန်တော်လဲဦးကိုကိုကြီးလမ်းညွန်တဲ့အတိုင်းမောင်းနေရလေတယ်။အချိန်များစွာမကြာပဲတင်ငန်းကျုံဘူတာနဲ့မျောစွာမဝေးတော့ပြေနှောင်းအိမ်မဲကြီးစီတို့ကျွန်တို့ရဲ့မော်တော်ကားဟာဆက်ရောက်သွားနေတော့ရိအဲ့ဒီအိမ်မဲကြီးရဲ့ခြံဝန်းတကားရှိမှာဘောင်းမီတို့ဝိွင့်ညံဘတ်တုတ်ကင်ထားတယ် ပလေးကလေးတူရက်နေတာကိုတွေ့ရတယ်။ရှင်တို့တို့မော်တော်ကားရက်လိုက်တာနဲ့ကျွန်တို့တို့ကိုဆလံပေးတယ်။ကျွန်တို့တို့နှစ်ဦးဟာခြံဝင်းအတွင်းသို့ဝင်၍တွားကြလေတယ်။လူမနေတီမှာကြာပြီးဖြစ်လို့ခြံတစ်ခုလုံးမှာမြက်တွေပေါက်နေတယ်။ကျွန်တို့တို့ဟာအောက်စီ၍ခင်းထားသောလမ်းလေးတိုင်းအိမ်မဲကြီးစီတို့ရှောက်သွားကြတယ်။အုပ်တွေအကြာနိုင်ပင်မြက်တွေပေါက်နေတယ်။အဲ့ဒီအချင်းအရာကိုမြင်တော့ဦးကိုကိုကြီးကဒင်းကြီးမှအသက်ခံရတဲ့လူဟာ အသက်မခံရရင်လေဒီအိမ်မနေတဲ့ဆိုရင်တော့မွေးကြိုက်ခံရပြီးတော့တေလောက်ပါတယ်ဗျာလို့ရီစရာပြောတယ်။စောက်ထားတဲ့အိမ်ပုံစံကတော့မျက်နှာဖြူအရှည်တွေသဘောထားတဲ့အိမ်ပုံစံမျိုးပဲဗျ။အိမ်မကြီးနေမိဖို့နဲ့ကတတ်တတ်။ဟိုးနောက်မှလဲမာလီတို့တလဝမ်တို့ထမင်းချက်ဖို့ထမင်းချက်တို့နေဖို့တန်းရလေးတလုံးလေးစောက်ထားသေးတယ်လို့ကျလုတ်ကပြောလိုက်တော့ဦးကိုကိုကြီးကကွန်အသိန်းပြောတာမှန်ပါတယ်။အခုအခါမှာတော့မာရဝါရီတသိတီကလည်း အဲ့ဒီပုံစံမျိုးတွေနည်းလိုက်တော့နေလေးရှိတယ်ပြလို့ပြောနေတယ်ကျွန်ုပ်တို့နှစ်ဦးဟာဤသူဘင်းစကားတပြောပြောနေရှောက်၍လာခဲ့ကြရအောင်အိမ်ကြီးစီသူရောက်သွားကြနေအိမ်ရဲ့အောက်ထပ်ကိုဝင်လိုက်တာနေအပေါ်တက်သူတက်တော့လေကားဝမှာလမ်းမောင်းမှာအည့်သုံးရက်တက်ထားရင်းအိမ်စီခေါ်သည့်ပလိအကြက်တဦးကိုတွေ့ရနေအဲ့ဒီသူကလည်းကျွန်ုပ်တို့နှစ်ဦးကိုဆက်လန်းပေးပြန်နေပြီးတော့အဲ့ဒီလူကဘယ်အပေါ်မှာဆရာရို့ရဲ့လို့ပြောပြီးလကောင်းကဆင်းသွားတယ် ကျနုန်ရဲ့ဦးကိုကိုကြီးကတက်သွားကြရတယ်။အပေါ်တက်ကိုရောက်တော့ဖုန်တက်နေတဲ့ကြမ်းပြင်ပေါ်မှာပက်လက်လှန်လျက်သားထိတ်စုံးနေသည့်အသက်30ကျော်အရွယ်ရုပ်ချားတဦးရဲ့အလောင်းကိုတွေ့ရတယ်။ရှင်ဝါမှာဓမြောင်တန်းလန်းဆိုင်နေတယ်။သွေးတွေလည်းအိုင်ထွန်နေတယ်။အနည်းဆုံးနှမ်းရံပေါ်မှာသွေးတွေရေးသွားသောအောက်ဖော်ပြပါပုံတဘုံကိုတွေ့ရတယ်။ကျနုန်ရဲ့ဦးကိုကိုကြီးဟာအလောင်းကြီးကိုမယုံမရှာကြည့်ကြတယ်။ ပြီးတော့နိုင်ရမော်ကတစိက်ကြီးကိုတွားရောက်ကြိရှုကြတယ်။ကျွန်ုပ်တို့ကြိရှုနေကြစင်ပါပဲ။အောက်ထက်မှလူတန်းတွေကိုကြားရတယ်။အဲ့ဒီလိုကြားရပြီးများမှကြားမိမှာကျွန်ုပ်ရှိအောင်အပေါ်ဒက်စီတို့ဆီယာစိန်ကိုစိန်လှကိုတင်ဝင်းကိုအောင်မြင့်တို့၄ယောက်ရောက်ရှိလာကြတယ်။၎င်းတို့၄ယောက်ဟာလူတွေအလောင်းကြီးကိုကြည်ပြီးတော့အမျိုးမျိုးအဖုံဖုံထင်းမြင့်ချက်ပေးကြတယ်။အဲ့ဒီနောက်ပေကျိုးတွေထုတ်ခါတိုင်းသူကတိုင်းနေ မှန်ပလူတွေထုတ်ခါချီယာတွေကိုကြည်သူကကြည်တယ်တေသူရဲ့အိတ်အတွင်းမှာပျက်စီးတွေကိုနှက်ယူပြီးတော့အနည်းရှိဇပွဲပေါ်မှာတင်းနေသူကတင်းနေအဲ့ဒီလိုအလောက်ရှုပ်နေစင်း၌ပင်အပေါတ်တ်စီတို့ခြေတံပြင်းပြင်းနဲ့တစုံတစ်ယောက်တက်လာတဲ့အကိုကြားသဖြင့်ကျွန်ုပ်တို့လည်းလှေကားရှိရာသို့လှမ်းပြီးတော့ကြည်လိုက်ရစုံတောင်မီကြီးမစ္စတာခရပင်းဖြစ်နေချောင်တွေ့ရတဲ့မစ္စတာခရပင်းဟာအောက်ပါအတိတ်ပဲရသောအခါကိုအင်္ဂလိပ်ဘာသာနဲ့ ကျနတို့ကိုလှမ်းပြီးတော့မေးလိုက်တယ်။လူကလေးတို့နေရကြရဲ့လားကျနတို့၆ဦးလဲညီတို့ဖြစ်သည်မသိရှိမ့်တိုက်ထားသည့်အလားရက်စားဟု བྱ ရင်တူအိုဟိ၍ བྱ ရင်တူဆက်လံပေးလိုက်ကြလို့ရှင်ယာစိန်ဟာနာယံမော်မားရေးထားတဲ့ဒဇိတ်ကိုတေချာစွာကြည့်ပြီးတော့ကို့လူတို့ချုပ်ပြောမယ်။ချုပ်ကရာဇဝဲမှုကျူးလွန်တဲ့သူတွေရဲ့စိတ်အကြောင်းကိုကောင်းကောင်းသိတယ်။အဲ့ဒီပညာနဲ့ပတ်သက်လို့ဘီလက်မတင်နန်းတက်ခဲတာ အဲ့ဒါကိုအចောင်းပြုတ်ပြီးတော့ကျုပ်ကိုဘီးလက်ပြန်ဆီအောင်စိန်လို့ခေါ်ကြတာပေါ့ဗျဟဲဟဲဟဲဟော်ရာကအပေါ်ကိုထောင်နေတဲ့မြားကလေးနက်ပြည်ကိုစိုးလိုတာဟော်ရာကအောက်ကိုစိုက်နေတဲ့မြားကလေးငရေပြည်ကိုစိုးလိုတာသူ့အဖို့နက်ပြည်ပဲရောက်ရောက်ငရေပြည်ပဲရောက်ရောက်အေးမကြီးဘူးတဲ့သူ့လုတ်ချင်တာရှောက်ပြီးလှုပ်မယ်လို့သူ့စိတ်ကိုယ်သူအားပေးတဲ့တင်ကေတဗျညာဇဝွင့်မှုကျူးလွန်တဲ့လူတွေစီမှာအဲ့ဒီလူစိတ်တတ်မျိုးရှိတယ်လို့ပြောနေတယ် အဲ့ဒီအခါ IP ကိုတင်ဝင်းကကျုပ်ကတော့ဒီလိုမယူစားဘူးဖြို့ဒီလူတက်တမဟာလူစိုးခိုင်းတခိုင်းရဲ့အဖွဲဝင်တအူးလဲဖြစ်နေနေအဲ့ဒီခိုင်းဟာလဲမြားနီးတစ်စိတ်အသုံးပြူတွေခိုင်းဖြစ်နေနေအာရာကြောင့်မြားပုံကိုသွေးနဲ့ရေးတော့တာပေါ်ပြလို့ပြောနေတယ်ဦးကူကူကြီးဟာချက်တော့ရဲ့အနည်းတို့ကတ်ခါလောက်ကုံကြပြီဖြို့လောက်ကုံကြပြီတယောက်တစ်ပေါက်ပြောကုံကြပြီကျုပ်လဲဝင်ပြီးတော့ပြောအောင်မေး ပါမဟုတ်ဟုတ်မဟုတ်ဟုတ်လူအထင်ကြီးအောင်ပေါ့ဗျာလို့ဆိုကအချားသူမြတ်သူလှဲ့၍ဒီလူကိုလူတို့ယျမြားကောင်းလေးအပေါ်မှာတစ်ခုအောက်မှာတစ်ခုဆိုတော့တက်လဲတက်မယ်စင်းလဲစင်းမယ်ဆိုတဲ့အတဲ့ပဲပဲဒါဟာဘာလို့ပြတာလဲဆိုတော့လှေကတစ်ခုလို့အတဲ့ပဲရတယ်လူ녀ဟာသူတို့ရဲ့ဘဝမှာအတူတကွအတက်အဆင်းလောက်ခဲ့ပြီးမကြေနက်လို့တတ်တာဗျာလို့ပြောကကျွန်ုပ်ဘတ်သူလှဲ့ပြီးတော့ သူ့ရဲ့ဘဲဘဲမျက်စိကိုမှုန့်ပြလီတော့တယ်။တေသူရဲ့အဲ့အတွင်းမှထုတ်ယူထားတဲ့ပစ္စည်းတွေကိုကျွန်တော်ဟာလှိုင်းကြီးကြည့်နေလေတယ်။စေဒန်ရှစ်ရွက်နဲ့မူးစီရှစ်စီ၊တော့တွဲတတွဲ၊မီးချစ်တလုံး၊မောင်းချဓာတ်တစ်ချောင်း၊ဒိုင်ယာယီစာအုပ်တအုပ်တို့ဖြစ်နေတယ်။မစ္စတာခရီပီဟာအခန်းကိုလှည့်ပတ်ကြည့်ရှုနေတယ်။အဲ့ဒီလိုကြည့်ရှုရင်းနဲ့စားပလင်းနှဲမောင်ရောက်လာရင်ကောင်းမယ်လို့ပြောကောင်အတွင်းကန်းတို့ဝင်လိုက်တာနဲ့တပြိုင်နက်လန့်ပြီးတော့ အောဟုကျေလောင်စွာអော်လိုက်သဖြင့်ចနှုတ်တို့လည်းခါးမှឆိတ်ထားរីချက်လုံးပြူးរីကိုဆွဲထုတ်ပြီး Mr. Crepin ရှိရာသို့ပြေးသွားကြရာចမ်းမြေပေါ်မှကြနေသောစီဘောလေးတိုလေးတိုကိုစိတ်ဝင်စားစွာကြည့်ရှုနေသည့်ចနှုတ်တို့၏မိ쇠ကြီးစာပလီနှင်းမောင်ကိုတွေ့မြင်ရလျော်រីစာပလီနှင်းမောင်ဟာအိမ်ရဲ့အထွင်းကမ်းမှနေပြီးတော့အပြင်ဘက်ကိုထွက်လာរីလူသည်အလောင်းကိုတေ့ချသောကြည့်ရှုរីအဲ့ဒီနောက် လူသိမဝှထားတဲ့အင်ကြီးကိုမရမကချုပ်လေတယ်။အဲ့ဒီအခါစုံတော့ကိုစိန်လှကဘလို့လဲစားပလင်းနှင်းမောင်အသက်ခံရတဲ့လူကိုအင်ကြီးအသက်လဲပိမလို့လားလို့လှောင်တလို့လို့ပြောင်တလို့လို့လေသံနဲ့ပြောလိုက်တယ်။အဲ့ဒီအခါမှာစားပလင်းနှင်းမောင်ကတိမ်ဆုံးသူရဲ့လက်မောင်းအတွင်ဘက်မှာတစိကကလေးတစ်ခုပာမယ်လို့စဉ်းစားထားတယ်။အဲ့ဒီတစိလေးဟာနိုင်ရံကတွင်းနေရှေးထားတဲ့အတိုင်းမြားကောင်နှစ်ဖက်ပါတဲ့တစိလေးပါကျုပ်တွတ်ဆထားတဲ့အတိုင်း အဲ့ဒီဒစိိတ်လေးကိုတွေးပြီးဆိုရင်တော့ဒီအမှုဟာတဝက်ပေါ်ပြီလို့ပြောရမယ်လို့ပြန်၍ပြောလိုက်တော့ကိုစိန်လှကခမည်းထင်းတဲ့အတိုင်းအသက်ခံရတဲ့လူရဲ့လက်မောင်းမှာအဲ့ဒီဒစိိတ်ကလေးမတွေ့ဘူးဆိုရင်ကိုကိုနှင်းမောင်လို့မေးလိုက်တယ်။မတွေ့ဘူးဆိုရင်တော့အမေကအသာအဆပြီးတော့လိုက်ရမှာပါ။တရားခံကိုမိဖို့မလွယ်ဘူးပေါ့ဗျာလို့စာပလေးနှင်းမောင်ကပြန်ပြီးတော့ပြောလိုက်တယ်။အဲ့ဒီအချိန်မှာပင်တေသူရဲ့အင်ကြီးဟာညာဘက်လက်မောင်းချုပ်ပြီးဖြစ်သွားတယ်။ စာပလီနှင်းမောင်ဟာတေသူရဲ့လမောင်အတွင်းဘက်ကိုလှမ်း၍ကြည့်လိုက်ရာအနီးအောင်းဖြင့်ထိုးထားတဲ့မြားကောင်းတစိက်လေးကိုတွေ့ရတယ်။အဲ့ဒီအခါမှာဦးကိုကိုကြီးကအားရဝမ်းသာနဲ့ကိုနှင်းမောင်စဉ်စားထားတဲ့အတိုင်းပဲပြုအသက်ခံရတဲ့သူရဲ့လမောင်မှာလေနှ ayan ကတစိက်ကလေးပါနေတယ်အမှုပိုးဖို့ပူသေးချာသွားပြီပေါ့ဟီဟီလို့ပြောလိုက်တယ်။အဲ့ဒီအခါမှာစာပလီနှင်းမောင်ကလူသက်သမားဟာတံမှဖြတ်လိုက်ရုံနဲ့မဟုတ်ဘူး ညရင်ညံသွေးလေးအတော်ကောင်းပုံရတယ်။အဲ့ဒီတော့နေနေတော့ဂယူးဆိုင်ဖို့လိုမေပေါဥကိုကိုကြီးဟာလို့ပြန်ပြီးတော့ပြောလိုက်လေတယ်။အဲ့ဒီအခါမှာ Mr. Kriping ကဘလို့လဲစားပလေးနှင်းမောင်တည်တဲ့လူရဲ့လက်မောင်းအတွင်ဘက်ကဒစိမ့်နဲ့နိုင်ရန်ကသွေးနဲ့ရေးထားတဲ့ဒစိမ့်နဲ့အတူတူဖြစ်နေပါလားလို့အထိတ်ပဲရသောစကားကိုအင်္ဂလိပ်ဘာသာနဲ့မေးလိုက်လေတယ်။အဲ့ဒီအခါမှာစားပလေးနှင်းမောင်ကတတ်တဲ့လူရောတည်တဲ့လူရောကလူဆိုခိုင်းတခုတည်းအားလေ အဲ့ဒီတော့တူတာပေါ့လို့အင်္ဂလိပ်ဘာသာစကားနဲ့ပဲပြန်ရွှေ့ပြေးလိုက်လေတဲ့အဲ့ဒီနောက်မှာတော့ဆာဗလီနင်းမောင်ဟာကျမ်းမြေပေါ်မှာထင်းနေသောချီယာတွေကိုစစ်ဆေးကြည့်ရှုပြီးနောက်မစ္စတာခရပင်းကိုနှုတ်ဆက်ကာအဲ့ဒီအိမ်ကြီးကဆင်းခဲ့လေတဲ့ကျွန်ုပ်ရဲ့ဦးကိုကိုကြီးလည်းသူ့ရဲ့နောက်ကနေလိုက်ပါခဲ့ကြတယ်မစ္စတာခရပင်းကတော့အလောင်းကြီးအားစေးုံပိုးဖို့တင်းငန်းကျုံစကမ်းမှအရှက်ရီတွေကိုမှားချားနေတယ်ကိုစိန်လှနဲ့ဘီလက်ပြန်ဆရာစိန်တို့က အဲ့ဒီအလောင်းကြီးမှာတဲလုံစရှာလိုသေးသဖြင့်စင်းယုံတို့မပိုသေးဘူတောင်းမှန်ကြရဲဒါကြောင့်အလောင်းကြီးကိုစင်းယုံတို့မပိုသေးပဲ၎င်းတို့နှစ်ဦးတဲလုံစရှာရန်ထားလိုက်ကြရလေတော့ဤနှုန်းနဲ့ဦးကိုကိုကြီးဟာစားပလီနှင်းမောင်နဲ့အတူလိုက်ပါခဲ့ကြတယ်စားပလီနှင်းမောင်ဟာခြံအပြင်သို့ရောက်သောအခါကြားပေါ်တို့မတက်သေးပဲခြံကိုလွန်၍ရှောက်သွားကောင်မြေကြီးကိုငုံ၍ကြီးနေတယ်အဲ့ဒီလိုကြီးပြီးတော့ အနည်းဆုံးချန်တချံမှခေါင်းလောင်းကိုတွားွွင့်လှုပ်ယမ်းနေတယ်။အဲ့ဒီအခါချန်အတွင်းကကလာတယောက်ထွက်လာပြီးတော့စာပလီနှင်းမောင်ကမင်းอ่ะဒီအိမ်မှာဘာလဲလို့အတိတ်ပဲရတော့ကလာစကားနဲ့မေးလိုက်တယ်။အဲ့ဒီအခါမှာ၎င်းကခမားကရောဘာလဲ။ဘာအတွက်ကြုတ်ကိုမေးနေရတာလဲလို့ကလာစကားနဲ့ပြန်ပြီးတော့မေးလိုက်တယ်။စာပလီနှင်းမောင်ဟာမခိုးမခန့်ပြုံးလိုက်ပြီးတော့ဟေ့အောင်တင်ငန်းချွန်ကက ချင်းရောจบัวยอตိတ်ပြီးတော့ไก่တယ်အဲ့ဒီမှာမအိတ်ချင်းရင်ငါမေးတာကိုဖြေးပါညနေကြာရင်ခါလူစုပ်ဖို့လို့ဆိုကာငွေတစ်ကြက်ထုတ်၍ပြေးလိုက်တယ်ကလားလေးတကားတန်းနိုင်ကြားအတွင်းမှာငွေတစ်ကြက်ကိုလှမ်း၍ယူပြီးဆက်လံပြေးလည်တယ်အဲ့ဒီနောက်မှာကျွန်တော်နာမည်မူတူးလို့ခေါ်ပါတယ်ဒီခြံကတရဝတ်မှာလို့ကလားစကားနဲ့ပြန်ပြီးတော့ဖြေးတယ်အဲ့ဒီအခါမောင်စားပလင်းနှင်းမောင်ကမနှိညာက ပဲအချိန်လောက်မှမိပြက်တည်းလေမူတူးလိုမိလိုက်တော့ဆယ်နှစ်နားကြီးထူကန်ဒီမှာလေးအရမ်းတိုက်ပြီးတော့မိပြက်သွားပါလေလို့မူတူးကပြန်ရွဖြစ်နေ။အဲ့ဒီလိုမိမပြက်ခင်မှာဒီနာကိုရတလုံးတစ်စီယောက်လာတယ်မဟုတ်လား။အဲ့ဒီပေါ်ကလူနှစ်ယောက်စင်းလာတယ်လေလို့စာပလီနှင်းမောင်ကပြောလိုက်တော့မူတူးကဘရော့ဆက်ဘဲနာကနေကြည့်နေတည်းလေလို့ပြန်ပြီးတော့ပြောလေတယ်။အဲ့ဒီအခါမှစာပလီနှင်းမောင်ကစီကရတ်တလေးကိုထုတ်ယူမီးနှိပ်ရှိုက်ဖွာရင်း အဲ့ဒီလူနှစ်ယောက်ဟာရတလုံးပေါ်ကဆင်းလာပြီးတော့ဖတ်ပြီးတော့အတူလျှောက်လာကြတယ်တယောက်ကအယက်မြင့်နေတယောက်ကအယက်နှိမ့်နေအယက်မြင့်နေလူကရတလုံးကိုမောင်းလာတဲ့သူလို့ဆမ်ပလီနှင်းမောင်ကပြောလိုက်တော့မူတုကနှစ်ယောက်အတူမောင်းလာတာဘရာဆစ်လို့ပြန်ရွေ့ပြေးလေတယ်မူတုမင်းသိတော့တာပဲဟုတ်တယ်ကွနှစ်ယောက်ပူးထိုင်လာတာပဲဒါပေမဲ့မောင်းတော့အယက်မြင့်တဲ့လူကပဲမောင်းနေအောက်ကိုရောက်တဲ့အခါမှာလေ အချက်မြင့်နေလူကအရံ့နေတဲ့လူရဲ့ပခုံးကိုဖတ်ပြီးတော့ရှောက်သွားတယ်မဟုတ်လားလို့စာပလေးနှဲ့မောင်ကပြန်၍ပြောလိုက်တော့မူတူးကမျက်မှောင်နဲ့ဘရော့စက်လိုပြန်၍ပြေလေတယ်။အဲ့ဒီအခါမှာစာပလေးနှဲ့မောင်ကသူတို့နှစ်ယောက်ရှောက်သွားတဲ့အချိန်မှာမင်းဟာခြန့်ရှိဟောဟိုအုတ်ခုံလေးမှာထိုင်နေတယ်မင်းစီကိုတဲ့တဲ့မှတ်မှတ်ရှောက်လာကြတယ်အဲ့ဒီလိုရှောက်လာကြတာဟာစက်လိမ်မီတူဘုံမဟုတ်ဘူးသူတို့စီမှာမိချစ်ပါတယ် ဘဏဏာကြီးထိုးပြီးလဲလို့လဲမင်းတို့အကြောင်းမရှိဘူး။သူတို့မှ나 ਹੀ ပါတဲ့။အဲ့ဒီတော့ဘာဖြစ်နိုင်တယ်လဲဆိုရင်သူတို့ကမင်းကိုတခုတ်ခုတ်ပေးဖို့မင်းစီကိုရှောက်လာတာ။ဘာပေးတာဖြစ်နိုင်တယ်လဲဆိုတော့တောက်ပြီးတဝက်ချန်တဲ့အရက်ပလင်းကိုမင်းကိုပေးတော့တာဖြစ်လိမ့်မယ်။အဲ့ဒီမှာမင်းကအဲ့ဒီအရက်ပလင်းကိုတောက်လိုက်တယ်။ပြီးလေပြီးရောမူပြီးတော့အိတ်ပြော်သွားတယ်။သူတို့ဘယ်အချင်းပြန်သွားတယ်ဆိုတာမင်းမသိနိုင်တော့ဘူးလို့ပြောလိုက်ရမူတူက မှန်ပါတယ်ဘရော့ဆက်ပြောတဲ့အတိုင်းပါပဲလို့ဖြည့်လေတယ်တကယ်လို့များမင်းဟာအယံမူးပြီးတော့အိမ်မပြောခဲ့ဘူးဆိုရင်တနါကြီးလောက်ကြာတဲ့အခါမှာအဲ့ဒီနှစ်ယောက်ပြန်လာတယ်ဒါဗီမီနှစ်ယောက်မဟုတ်တော့ဘူးတယောက်ပဲပြန်လာတယ်ပြီးတော့ရထလုံးကိုမောင်းပြီးတော့ထွက်သွားတယ်အဲ့ဒါကိုမင်းမြင်ရမှာဘာပဲဖြစ်ဖြစ်လေငါမေးတာကိုဖြေပေါ်ရတဲ့အတွက်လေကျေးဇူးတင်ပါတယ်လို့ဆိုကကျွန်တော်ရဲ့မော်တော်ကားရှိရတော့ပြန်ရိပ်လျှောက်ခဲ့လေတယ်ကောင်းစီတို့ရောက်တော့ စာပလင်းနှင်းမောင်က కా ကုံမောင်းနေ၊ကျနှုတ်က၎င်းရဲ့နေဘေးခုံမှာထိုင်နေ။ဦးကိုကိုကြီးကတော့နောက်ခန်းမှာလိုက်ခါအိမ်ငယ်ွေလိုက်ပါလာလီတော့တယ်။စာပလင်းနှင်းမောင်ဟာရထားလမ်းနဲ့ရှင်းနေသောမြေနီလန်းအတိုင်း కా ကုံမောင်းခဲ့တယ်။အဲ့ဒီနောက် కా ကုံကကတ္တရာလမ်းပေါ်သို့တက်လိုက်တယ်။ကတ္တရာလမ်းပေါ်ကိုရောက်တော့စာပလင်းနှင်းမောင်ကအိုက်ပြီး"ထမင်းတော်မစားတော့ဘူးဗျာ"ချက်တီးဆိုင်သွားပြီးတော့ သူရှီလေးပါလေးစားရအောင်ပြားလို့ပြောလိုက်ရင်ကျွန်ုပ်ကအိုက်စီကျုပ်ကတော့ခမရပါလို့လုပ်သဘောတူတယ်ပြားလို့ပြောလိုက်တော့စားပလီနှင်းမောင်ကပြုံးလိုက်လေတဲ့စားပလီနှင်းမောင်ဟာ కా ကိုကျွမ်းကျင်စွာမောင်းနေနေအဲ့ဒီအချိန်မှာကျွန်ုပ်ကနေစမအောင်အိုက်စီရဲ့ဟိုတရဝံကလားစီကိုဘာဖြစ်လို့တောပြီးတော့မေးတာလဲလို့မေးလိုက်ရာလူသက်မှုဖြစ်တဲ့ခြံကြီးရှိမှလိလာလိုက်တဲ့အခါလူသက်သမားနဲ့အသက်ခံရတဲ့လူ စည်းလာတဲ့ရင်ရထားရဲ့ခြေအားလက်ရာကိုမတွေ့ရဘူးအဲ့ဒီတော့ဘလို့ဖြစ်နိုင်တယ်လဲဆိုတော့ခြေကျင်လာခြင်းလာမင်းဒါမှမဟုတ်စည်းလာတဲ့ရထားကိုခြံရှိအထိပ်စီးမလာပဲတနေရာမှာရပ်ထားခဲ့တယ်လို့အဓိပ္ပယ်ရတယ်။ပို့ပြီးတော့ဖြစ်နိုင်တာကဒီဘက်ကအင်ဂျင်နေနေစိတ်တဲဟိုဘက်ကအင်ဂျင်နေနေကြဲတယ်လာစင်အားရှိရင်အဲ့ဒီဘက်ကလာနေတာပေါ့ထင်းတဲ့အတိုင်းပဲအဲ့ဒီဘက်လဲသွားကြည့်တော့မြင်းရထားဘင်းရာကိုသွားတွေ့တယ် ချန်အရှိနာအယောက်မှာရထားတာကိုလဲတွေ့ရတယ်ရထားဘောကဆင်းပြီးတော့တွင်းလျှောက်တွားတဲ့ခြေရာကိုလဲတွေ့ရတယ်တစ်ခါခြေရာជីကြီးတစ်ခါခြေရာတေးသေးအဲ့ဒီခြေရာတွေကအုတ်ခုံတန်းလေးစီကိုတွားပြီးမာကြွေထွက်တွားတာကိုတွေ့ရတယ်အရက်ပလင်းအကြမ်းတွားပြီးတာလေးဗျာပြီးတော့ခြေလမ်းကျဲကျဲနဲ့ရထားလုံးစီကိုပြန်ပြီးတော့ရှောက်လာတဲ့ခြေရာជីကြီးကိုတွေ့ရတယ်တွားရုံးကနှစ်ယောက်ပြန်လာတော့တစ်ယောက်เท တယောက um ်ကဟိုမှာတေးပြီးတော့ကြံခဲ့ပြီလေလို့စာပလီနှင်းမောင်ကပြန်၍ပြောလေတယ်။နေစမ်းမောင်ကိုကိုနှင်းမောင်ရဲ့အသက်ခံရတဲ့လူကရက်သတ္တပတ်အတွင်သေးမရှိပဲဘာဖြစ်လို့ရက်သားမောင်းတဲ့သူနဲ့အတူအမိုးဘော်ကတက်စည်းလာရတာရောလို့တနုတ်ကမေးလိုက်တော့စာပလီနှင်းမောင်ကရှင်းလေတယ်။အဲ့ဒီလိုရှင်းပြီးနောက်စီးတင်လို့တော့ဘဲဟုတ်မလဲအိမ်ပြေဟိုကနန်းကြားကိုဒါနဲ့ကတ်ထောက်ပြီးတော့စီးခိုင်းတာဖြစ်မှာပေါ့ပြလို့ပြန်၍ပြောလေတယ်။ နေစမှောင်အိုက်စေးရလူသက်သမားဟာတံမှဖြတ်လတ်ပြီးတော့ငယ်ရင်ညံသွေးကောင်းတယ်လို့ပြောတဲ့အချက်တစ်ချက်ရှိသေးတယ်အဲ့ဒါကရောပြလို့ကျွန်ုပ်ကမေးလိုက်ရာစာပလေးနှင်းမောင်ကတည်တဲ့လူဟာစီးကရက်သမားပြလက်ညှိုးနဲ့လက်ခလယ်ချာမှာစီးကရက်ခိုးယူပြီးတော့ဝါနေတာကိုတွေ့ရတယ်စီးကရက်အတိုလေးတွေကိုလေအဲ့ဒီအိမ်ပေါ်မှာတွေ့ရတယ်ဒါပေမဲ့လူသက်သမားကတော့စေးဘောလေးသမားပြမအေးမီစေးဘောလေးတွနှစ်တွတွေ့ရတယ် သွောင်းနေခဲထားတဲ့သွားရောင်ကိုလည်းတွေ့ရတယ်အာရပါရခဲထားတော့သွားဆွေနဲ့ညှိပြီးတော့အပေါက်တောင်ပေါက်နေတယ်။ဒီအချက်ကိုကြည့်ပြီးတော့ကျဲမာတန်ဆွမ်းနေလို့ပြောတာပေါ့ဗျာ။ပြီးတော့တယောက်တယောက်ချင်းဓာတ်နဲ့တိပြီးတော့ကိုလိုချင်းတဲ့နေရာကိုခေါ်လာနိုင်နေဆိုတော့နေနေပပလှေမြန်ဖြက်လက်မှုနဲ့မရဘူး။နောက်ပြီးတော့လည်းအိမ်မော်တက်တဲ့အခါမှာအမှုမဲအမှတ်မဲအိမ်ရှေ့ကမတက်ဘူးဗျ။နောက်ဖေးလှေကားကတက်တယ်။ဒီအချက်ဟာတတိကောင်းနေ ကျုတ်တင်ပြစားနိုင်နေဆိုတာကိုပြနေတဲ့အချက်ပေးပြလို့ပြန်ပြီးတော့ပြောလိုက်ရကျွန်ုပ်ကကိုနှင်းမောင်ပြောပြလိုက်တော့လေလွယ်လွယ်လေးပါလားဗျာကျောက်ဟာကျောက်ဆူရင်မစဉ်းစားနိုင်ပါဘူးဗျာလို့ပြောလိုက်ရကားနောက်ထိုင်ကုန်းမှာအိတ်ငိုက်ရီလိုက်ပါလာတော့ဦးကိုကိုကြီးကအခုလိုကို့အခြေအနေကိုခုတဘောပေါတာဝမ်းသာစရာပါပဲဗျာလို့ပြောကာအားရပါရရှိမောလိုက်လို့ရီဆံလီနှင်းမောင်နဲ့ကျွန်ုပ်တို့ဟာ မအူကုန်းလမ်းမှာရှိတဲ့ချစ်တီးသမင်းဆိုင်တို့ရောက်သွားကြတယ်တိုးရှိပူရီစားရတွေကိုမှယူပြီးတော့မြင်းရွှက်စွာစားတော့နေကြလီတော့တယ်အဲဒီနောက်မှာကျွန်တို့တို့ဟာစားပလင်းနှင်းမောင်နေထိုင်ရာအမှတ်195ဘိုးလိန်လမ်းသို့ရောက်သွားကြလေတယ်ဥပကူကြီးဟာစားပလင်းနှင်းမောင်ကိုကိုနှင်းမောင်ရဲ့နှမ်းရမေါ်မှာသွေးနေရေးထားတဲ့မြားကုန်းနှစ်ဖက်ပုံလေးနဲ့တီတီလူရဲ့လက်မောင်းမှာ စေအနီနဲ့ထိုးထားတဲ့ပုံလေးဟာအတူတူပဲဗျ။အဲ့ဒီဒစိလေးဟာဗာအတဲ့ပဲလဲပြလို့မေးလိုက်တယ်။အဲ့ဒီအကောင်မှာစားပလီနှင်းမောင်ဟာသူ့ရဲ့စားအုပ်စင်မှမှတ်စုစားအုပ်တအုပ်ကိုဆွဲထုတ်ပြီးတော့ဥကူကိုကြီးနဲ့ကျွန်ုပ်အကြမ်းမှာခြပြလိုက်ရင်ဒီလိုရှိတယ်ဥကူကိုကြီးရဲ့လူဆိုးခိုင်းတွေဟာဒစိတွေတုံးလေးရှိကြတယ်။ကျုပ်တို့တိုင်းပြည်မှာတော့ပြောပါလို့အောင်မရှိဘူးဗျ။ဟိုနာဒီနာဟိုတယောက်ဒီတယောက်စိုးတယ်လို့စိုးတယ်လို့ရှိကောင်းရှိမယ်။ ခိုင်းတွေပါးတွေနဲ့ဖွဲ့ပြီးစိုးရလောက်အောင်တော့မရှိပါဘူးသည်။ခိုင်းဆိုရင်လေအဖွဲ့ကောင်းဆောင်ရဲ့နာမည်ကိုတက်ပြီးတော့ခေါ်လိုက်ရတာပါဥပမာမြသည်။မြောင်သည်။ခိုင်းဓာတ်ခုပ်သည်။ခိုင်းစသဖြင့်ပေါ့ဗျာနောက်တော့လေလမ်းမတော်ဖိုးတုပ်ပေါ့ဗျာဘိုးတထောင်မာနေတဲ့လူမိုက်ကိုဘိုးတထောင်ငမိုးစသဖြင့်ပေါ့ဗျာဟောဒီမှတ်စုထဲမှာပါတဲ့လူဆိုးခိုင်းတွေဟာကျုပ်တို့တိုင်းပြည်ရမဟုတ်ဘူးတခြားတိုင်းပြည်ဟာႁရီဗျာ ဖွင့်ပြီးကြီးလိုက်လေလို့ပြောလေတယ်ဒါကြောင့်ကျတော့နေဦးကိုကိုကြီးလေးအဲ့ဒီမှတ်စုစာအုပ်ကိုဖွင့်၍ကြီးလိုက်အောင် ss s gain တန်လက်သီခော်နက္ခတ်သကပုံကိုအပြင်ကစဝိုင်းပတ်ထားသောဒဇိတ်ကိုအတုံးပြူ၄တန်လက်သီ gain နက္ခနတ် gain စက်ချဒဇိတ်ပါတဲ့စက်ချနတ် gain ညောင်နှလက်ကြက်ချခတ်ထားပုံကိုအတုံးပြူသောညောင်နတ် gain အ ዩ ကောင်းနှင့်လက်ဖြံရိုးနှစ်ချောင်းပါသော တန်းကြိုင်းစသဖြင့်မြောက်များစွာသောလူစုခိုင်းတို့ကိုတွေးရလီတော့တယ်။ဥကုကိုကြီးဟာအဲ့ဒီမှဆုကိုဆုံးအောင်လှမ်း၍ကြည်ပြီးနောက်ဟိုအိမ်ကြီးပေါ်တော့ဒစိတ်အချောင်းမပါဘူးပြလို့မေးလိုက်ရာစာပလိနှင်းမောင်က"ကျုပ်တို့ပလိပတ်တန်းနဲ့မဝင်သေးဘူးလေပြ။ तू ရောရှားရှားပါပါပဲပြ။အဲ့ဒီခိုင်းအချောင်းကြောက်ကြားဘူးတယ်။အဲ့ဒီခိုင်းရဲ့နာမည်ကမြေရှူးမိုးပြန်လို့ခေါ်တယ်ပြ။အဲ့ဒီခိုင်းရဲ့အကြီးအကဲလို့တဲ့လူရဲ့နာမည်ကလေ ကဆန်းဆမ်းမဲပြဒိတ်ဗံနဲ့ဒီခိုင်းကိုမြေရှိုးမိုးပြဒိတ်ဗံခိုင်းလူခေါ်တယ်။အဲ့ဒီခိုင်းရဲ့ခိုင်းဝင်တစ်ယောက်ကိုတခါကအညာမှာဖမ်းမိတယ်။သူ့ကိုဖမ်းပြီးတော့တေလူမျောပါအခြေအနေမှာသူကသူတို့ခိုင်းရင်နာမည်ဘို့တော့ပြောသွားနိုင်ခဲ့တယ်။ပြီးတော့အသက်ထွက်သွားတယ်လို့ကြားဘူးတယ်။အဲ့ဒီမှာအဲ့ဒီခိုင်းရဲ့ဇလန်းဟာတိမ့်သွားတယ်။နောက်ထပ်အမှုတွေပါ၄လဲမပေါ်တော့ဘူး။မရှိတော့ဘူးလို့တော့တောင်းထနေတာ။အခုတခါပေါ်လာပြန်ပြီဆိုတော့ ဒီကိုင်း हां အသက်ရှိနေသေးတယ်ပေါ့ဗျာ။ဘာပဲဖြစ်ဖြစ်ပေါ့ဗျာ။ဒီအမှုမျိုးကတော့ပေါ်မဖြစ်မင်းတေးလေးလက်ရင်းစည်ရဲ့နိုင်နာကိုဗျာ။လူတယောက်ကိုတတ်ပြီးသွေးနဲ့နှမ်းရမတစ်စိတ်ရေးထားတယ်။နေနေนอนတော့သွေးအီးတဲ့တတီးမဟုတ်ဘူး။တရားခန်ကအများဆုံးမိအောင်ဖမ်းရမှာပေါ့။မိရင်တော့ကျုပ်ကတော့အရိုက်ပဲ။ကျုပ်ရဲ့လက်ဝါးကြီးနဲ့တွေ့ရင်တော့ကျိုးစင်ပို့စေအောင်မလိုတော့ဘူးလို့ပြောဆိုက လောက်ဝဥက္ကိုကိုကြီးဟာအိုင်းရပါရရှီမောလိုက်နေတော်တယ်။ကျွန်ုပ်ရဲ့ဥက္ကိုကိုကြီးဟာဆာဗလီနှဲ့မောင်ကိုထားခဲ့ပြီးနောက်အင်းစိန် CID ကိုပြန်ခဲ့ကြနေတယ်။ CID ဦးရောက်တဲ့အခါမှာစုံတော့ကိုတင်ဝင်းဟာလူသုံးယောက်ကိုဖမ်းဆီးထားပြီးတော့စစ်ဆီးနေတယ်။ကိုစိန်လှကတော့မီးရထားလက်မှတ်ရောင်းသမား၅ယောက်ကိုဖမ်းဆီးပြီးစစ်ဆီးလူနေတယ်။ဆရာစိန်ကတော့အခင်းဖြစ်ပေါ်သောခြံကြီးဥပိုင်ရှင်မရဝါရီကလာဂျီအားစစ်ဆီးနေတယ်။ နောက်တနေ့တည်င်းစားတွေမှာအဲ့ဒီလူတတ်မှုအကြောင်းအရာတွေပါလာနေတော့ဒီဒါကြောင့်ရန်ကုန်ပလိမင်းကြီးဟာစီအန်ဒီအိုမစ္စတာခရပင်းကိုတယ်လီဖုန်းဆက်ယူအဲ့ဒီအမှုရဲ့အခြေအနေကိုမြေးမြန်းနေအဲ့ဒီအခါမစ္စတာခရပင်းလည်းတစုံတရာကိုဖြည့်ဆို့နိုင်ခြင်းမရှိသည့်အလျောက်ကျွန်ုပ်တို့အားဂျိမ်းပေါင်းနေတော့ဒီသူ့ရဲ့ရုံးခန်းအတွင်းသို့ကျွန်ုပ်တို့အားခေါ်ယူပြီးမြည်တတော်လို့ညံထိုင်းတဲ့မြန်မာအမှုဌာန်တွေကျွန်ုပ်ခေါင်းကိုအထက်ကတူနဲ့ထုနေပြီ သိနှုတ်အလုံးငိုင်မီးနေကြဒုံပဲလားလို့အတိတ်ပဲရတော့အင်္ဂလိပ်စကားနဲ့ကျွန်တို့တို့ကိုချိန်မောင်းနေတယ်။ဦးကိုကိုကြီးဟာအချိန်ခံရကြောင်းသိတဲ့အခါကျွန်တို့ရဲ့ရုံကန်းကိုလာရောက်ပြီးတော့အိုက်စေးကိုအောင်သိင်းကြီးမစ္စတာခရပင်းကတော့ရှောက်သီးမစားပဲချိန်နေပြီးဒီအမှုမပေါ်မချင်းကျုပ်တို့ကတော့မြည်တတော်ဘဝကလො့မှာမဟုတ်တော့ဘူးလို့ပြောနေတယ်။ဒီအမှုပုံဆိုတာလေဦးကိုကိုကြီးရဲ့ကျုပ်တို့ခမရတို့ကဘာများတတ်နိုင်မှာလဲ စားပလီနှင်းမောင်ကြောက်မဲပေါင်ရမှာပဲမဟုတ်လားအဲ့ဒီတော့ကျုပ်တို့တက်နိုင်တာတစ်ခုပဲရှိတယ်ကိုနှင်းမောင်ကြီးတရောက်ကျမ်းမောင်ဖို့ချမ်းသာဖို့အလုံးမပြုတ်သွားဖို့ဒါပဲစုတောင်းမြတ်တာပို့သားဖို့ရှိတယ်လို့ကျွန်ုပ်ကပြောမိလေတယ်ဒီလူကြီးဒီနေလဲရုံးမတက်ဘူးဗျဘယ်သူလျှောက်သွားနေလဲမသိဘူးဗျလို့ဦးကိုကိုကြီးကပြောလိုက်ရင်ကျွန်ုပ်ကသူ့အကြောင်းလဲခမးသိတာပဲဗျဒိုင်ယာယာပြီးလွက်သွားတဲ့သားကောင်နောက်ကိုမောက်ဆူးကလိုက်တယ်လို့ တရကံတော့ပဲလိုက်နေမှာပေါ့တရကံမမိမချင်းရောက်လာမှာမဟုတ်ဘူးဗျတရကံကိုမိမှတရကံကိုလက်ထိပ်ခတ်ပြီးတော့ခေါ်လာမှာအဲ့ဒီကြမ်းမယုံတက်မလို့ပြောမိလေတဲ့သူမလာလေကြုတ်တော့သူစီသွားမယ်ဗျဒါမှအမှုတော့အမှုလာလေသိမှာပေါ့လို့ဦးကိုကိုကြီးကပြောလိုက်တော့ကျွန်တော်လေသူ့ရဲ့စကားကိုသဘောတူကြောင်းခေါင်းကိုငိမ့်ပြလိုက်လို့ရီကျွန်တော်နဲ့ဦးကိုကိုကြီးဟာညနေရုံးစင်းတဲ့အခါမှာစားပလင်းနှင်းမောင်စီကိုတော့ရောက်ခဲကြတယ် ကျွန်ုပ်တို့ရောက်သွားတဲ့အခါမှာကိုနှင်းမောင်ကိုအေးချမ်းစွာတယောထိုးနေတာကိုတွေ့ရလေတဲ့။ဒါကြောင့်ဦးကိုကိုကြီးကအိမ်မေါ်တို့တရင်ကိုနှင်းမောင်တယောက်ကတော့မနာလို့စရာပဲဗျ။ကျောက်တူမှာတော့မိသတော်ဝါတွေဆူပြီးတော့အဆူခံနေရပြီ။ခမည်းကားတော့တယောကလေးတကြီးကြီးနဲ့ငြိမ့်နေတဲ့ပေါ်လေးလို့ပြောလိုက်ရ။ကျွန်ုပ်ကဒီလိုလဲမပြောနဲ့လေဗျ။ကျောက်တူနဲ့ကိုနှင်းမောင်နဲ့ကိုဝရဲအချက်ရှိတယ်။ကျောက်တူကရာထူးသိပ်ပြီးတက်ခြင်းနဲ့ तू आ मट တ်ချင်မူကျောက်တို့က तै ပီးတော့အလုတ်ပြုတ်မှာကြောက်တဲ့ तू आ မကြောက်ဘူးအဲ့ဒီတော့ကျောက်တို့ရင်ပူနေတဲ့အချိန်မှာ तू आ အေးချမ်းနေတာပေါ့ဗျားလို့ပြောလိုက်တယ်။ကိုနှင်းမောင်လေးကျောက်တို့လာတာကိုမြင်တော့တယောကူချပြီးတော့တိုင်မှာချိန်လိုက်တယ်။ဥက္ကူကြီးကဒီမှာကိုနှင်းမောင်ခမယာတယောထိုးတာကိုမကြောက်ခဏနားထောင်ဖို့ပါတယ်ဗျနားထောင်လို့တော့အတော်ကိုကောင်းနေဒါပေမဲ့ဘာတိချင်းကိုထိုးနေမှမသိဘူးဗျားလို့ပြောလိုက်ရာစားပလင်းနှင်းမောင်က တချို့မဟုတ်ဘူးဥက္ကိုကိုကြီးကစိတ်ကူးတွေ့ရလက်တံရတွေစန်းထိုးနေတာလို့ပြန်ပြီးတော့ဖြီးတယ်။အဲ့ဒီနောက်ကျွန်ုပ်တို့သုံးခုဟာတီတာလန်းထိတ်မှရှိတယ်။အောင်တပြေဒေါ်တေညွန့်မဖိဆိုင်ကိုတွားရောက်ခါလက်ဖေးရေတောက်ကြတယ်။လက်ဖေးတောက်ရင်းနဲ့ကျွန်ုပ်ကဘလိုလဲအိုင်စီတရခန့်မိဖို့နီးဆက်ပြီလားလို့မေးလိုက်တော့ဆာပရီနှင်းမောင်ကတိတ်ပြီးတော့ကြားမင်မထင်ပါဘူးဗျာ။ရံကုန်မျိုးအနှက်ကျုပ်စုံထောက်တွေလှော့ထားပါရဲ့။အခုလို့ဆိုရင်ကျုပ်ရဲ့စုံထောက်တွေ ကျုတ်အိမ်ရှိကိုရောက်လောက်နေပြီလို့ပြောယူထားလိုက်တယ်အဲ့ဒီနောက်ကျွန်ုပ်တို့သုံးယောက်ဟာစကားတပြောပြောနေစာပလင်းနှင်းမောင်ရဲ့အိမ်ကိုပြန်လာခဲ့ကြတယ်ထိုအိမ်တော့မရောက်မီမှာအိမ်ရှိပလက်ဖောင်းပေါ်မှာစုတ်ပြက်ပီရီနေတော့တရောင်းစား၁၅ယောက်ခန့်ကိုတွေ့ရတယ်အဲ့ဒီတရောင်းစားတွေဟာစာပလင်းနှင်းမောင်ကိုမြင်လိုက်တော့စားလာပြီဟုဝိုင်း၍အော်ကြတယ်အဲ့ဒီအခါမှာစာပလင်းနှင်းမောင်က"ကဲဘယ်လိုလဲခေါတလုံးပိုင်းရှင်တို့လို့မေးလိုက်ရ" ထဒေါင်းသားတွေကမိမိတို့တာဝန်ကျရာနေရာတွေကိုပြောပြပြီးတော့စာပလင်းနှင်းမောင်ရှာခိုင်းလိုက်တာကိုမတွေ့ရချောင်ပြောပြကြနေတယ်။ဘုဒာယုံနဲ့တင်းမောစိတ်တွေမှာတာဝန်ကျတဲ့ခွတလုံးသခင်တွေကပို့ပြီးတော့အေးကြီးတယ်နော်။အဝေးပြေးသွားတဲ့ကောင်လေးလေးရှိတယ်မဟုတ်လား။အဲ့ဒီနေရာလေးကိုလည်းခယူဆိုင်ရမယ်နော်လို့စာပလင်းနှင်းမောင်ကပြောလိုက်တော့ထဒေါင်းသားမလေးတူဦးကကံနာစိတ်မှာတာဝန်ကျတာ၅ရောက်လေ။"ကျမရဲ့မတ်ယူပါအီးရေ။ကျမညီမ" အဟိုမှာထိုင်နေတဲ့ရှုံးလေးမျောဝင်းရေကိုပီတာကြီးရေထိတ်ခောင်းရေပြိုင်ဘက်ကင်းရေပြီးတော့ဘူတာကြီးမှာတာဝန်ကျတာကပလေးတနာဆိုတဲ့ဟိုကာမလေးရေစူရီရှုံးလေးဆိုရယ်ဟိုခြိတော့တစ်ဖက်မရှိတဲ့ကောင်မလေးရေကိုငွေတူခွေးမအောင်ရဖြစ်ပါတယ်ကျန်တော်တွေရတော့ခြေရာအတိအကျမရှိဘူးဘောက်ဆင်တွေပဲလို့ပြောနေတယ်အဲ့ဒီအခါစားပလေးနှင်းမောင်ကကောင်းပြီလေးစူးစားကြပေါ့ အဲ့ဒီတရကံပြီးတော့လေကျုပ်ကရာသူးမတက်ပါဘူးခမရတို့အနေနဲ့လေတောင်းစားရတဲ့ဘဝကမလွတ်ပါဘူးတောင်းမြတောင်းရမှာပဲဘာမှပုံမထူးလာဘူးဒါပေမဲ့လောကကြီးမှာဆိုးသွမ်းတဲ့လူတွေရော့ပါသွားအောင်ကတော့ခမရတို့မှာလေတာဝန်ရှိတယ်ကျုပ်မှာလေတာဝန်ရှိတယ်လူတိုင်းမှာတာဝန်ရှိတယ်ဒါကြောင့်တာဝန်တစ်ခုထမ်းဆောင်နေရတဲ့လို့နားလေပြီးတော့မြင့်မြတ်တဲ့စိတ်ထားနဲ့အလုပ်လုပ်ကြတာကိုလေးစားပါတယ်လို့ပြောလိုက်တော့စားကြီး ကျမမောင်စီလိုပြောကပြန်သွားကြတော့တယ်အဲ့ဒီအခါမှာကျနုပ်ကဘလို့လဲကိုနှင်းမောင်ရဲ့ဒီလူတွေအပေါ်မိသေးလားကြီးလားလို့မေးလိုက်ရာစားပလင်းနှင်းမောင်ကဒီလူအိမ်ပီရဲ့ဒီလူတွေအလုံးဟာရန်ကုန်မြို့အနှံ့ရှောက်ပြီးတော့တောင်းရလက်စော်ခဲ့ကြတဲ့လူတွေလေသူများလှမ်းထားတဲ့အဝတ်ကိုရုတ်လာတဲ့အိမ်ရှင်းမောင်လူမရှိရင်အိမ်မော်ကပစ္စည်းကိုအလက်တက်ဆွဲခဲ့ကြတဲ့လူတွေဖြစ်တယ်အဲ့ဒီအမှုတွေနဲ့ကောက်ကိုရောက်ခဲ့ဘူးကြတာပေါ့ အရာတွေကိုပိုင်းရှင်တွေကျိနေအောင်ရောစရာရှိတာတွေကိုရောပေးပြီးတော့ထောင်းတဲ့မရောက်အောင်လှုပ်ပေးခဲ့တော့ကျုပ်ကိုသူတို့ကတိတ်ပြီးတော့ချက်ကြတာကျုပ်ကိုဒါကြောင့်စားကြီးစားကြီးလို့ချက်စနိုးနဲ့ခေါ်ကြတာဒါကြောင့်လည်းအရေးကြီးတဲ့ကိစ္စတွေမှာရန်ကုန်အနှက်ဖြန့်ပြီးတော့တရခန်ရဲ့အနှက်ကိုခံခိုင်းရတာပဲတရင်ထူရင်လဲကျုပ်ကခိုင်ခိုင်မခိုင်ခိုင်ကျုပ်ကိုလာပြီးတော့ပြောကြတာပါပဲကျုပ်ကိုလာပြီးပြောကြတာပါပဲသူတို့ကကျုပ်ကိုစားကြီးလို့ခေါ်တယ်လို့ ကျုတ်ကလည်းသူတို့ကိုခွက်တစ်လုံးတစ်ခင်းလိုခေါ်တယ်လို့ပြောကာရီလီတော့တယ်အဲ့ဒီအခါဦးကိုကိုကြီးကခမည်းရဲ့တံတန်းသားတွေကနာမည်တဲကောင်းပါလားယူပါဤွှုံးလေမြော့ဝဆူရင်နှင်းလေပလဲတန်နာတယ်လို့ပြောပြီးရီလိုက်ကြပြန်ရောသူတို့ဘဝလေးတရားမှလားကြလို့နာမည်လေးတွေတော့လှပါစီစုပြီးတော့ကျုတ်ကိုယ်တိုင်နာမည်မှဲ့ပေးထားတာပြလို့စားပလဲနှင်းမောင်ကជីနဲ့အားရသောလေတန်နဲ့ပြောလိုက်လေတော့တယ် အထက်ဖော်ပြပါအဖြစ်အပျက်တွေဖြစ်ပေါ်ပြီးတပတ်ခန့်ကြာသောအခါမှာကျွန်ုပ်နှင့်ဦးကိုကိုကြီးဟာဆာဗလင်းနှင်းမောင်နေထိုင်ရာအမတ်199ကဘိုးလိန်လန်းရခုတ်ပညာတလလမ်းစီတို့တွားရောက်ခဲ့လေတဲ့ကျွန်တို့တို့ရောက်သွားချိန်မှာတော့ဆာဗလင်းနှင်းမောင်ဟာတယောက်သေးထိုင်ပြီးစစ်တူရင်ရွှေ့နေတာကိုတွေ့ရတယ်ဒါကြောင့်ဦးကိုကိုကြီးကဘလို့လဲကိုနှင်းမောင်စစ်တူရင်ကနှစ်ယောက်ကစားရတာမဟုတ်လားဘယ်နဲ့ကြောင့် တရုတ်แท้ကစားနေရတာလို့မေးလိုက်တော့ဆာဗလင်းနှင်းမောင်ကတရုတ်แท้စစ်တူရင်ကစားနေတာမဟုတ်ပါဘူးဗျစစ်တူရင်ရွှေနီဖော်မြူလာကြီးရှိတယ်ဗျအဲ့ဒီအထဲမှာ evergreen ဆိုတဲ့ဖော်မြူလာကိုကျုပ်ကအကြိုက်ဆုံးအဲ့ဒါလေးမေးတယ်လို့ရှိနေလို့ပြန်ပြီးတော့လေ့ကျင့်နေတာပါလို့ပြန်ပြီးတော့ပြောလေတယ်ပြိုင်ပွဲဝင်မလို့လားလို့ကျုပ်ကဆာဗလင်းနှင်းမောင်ကိုမေးလိုက်တယ်ပြိုင်ပွဲဝင်ရတော့အောင်လေမတော်ပါဘူးဗျာလို့ဆာဗလင်းနှင်းမောင်ကပြန်ဖြေရင်း သူရဲ့စတူရင်ခွက်ကိုပြန်၍တင်လိုက်တယ်။အဲ့ဒီနောက်၎င်းဟာကျွန်ုပ်တို့အောင်အောင်တပြေလက်ဖက်ရည်ဆိုင်သို့ခေါ်သွားပြီးတော့လက်ဖက်ရည်တိုက်လိုက်တယ်။ဦးကိုကိုကြီးဟာလက်ဖက်ရည်ကိုတကြိတ်မြှောက်မော့သောက်လိုက်ပြီးနောက်တင်ငန်းချုံလူတတ်မှုမှာနယံမော်မော်သွေးနဲ့ရေးထားတဲ့ဒစိကကလေးတစ်ခုကိုကြုံမှတ်မိနေတယ်ဗျ။အဲ့ဒါလူတတ်သမားရေးထားတဲ့ဒစိပဲ။ပြီးတော့အဲ့ဒီအုပ်ဆာဟာသူတို့လူဆိုးခိုင်းရဲ့တင်ကေတာလေးဖြစ်နေတယ်။မဟုတ်ဘူးလားဗျ။ကိုနှင်းမောင်ကပြောလိုက်တော့ ซาบรีเน่หมองกะดีหลูชิเดออุโกโกยี่เยญะมาปีมาตะค้อรอชิเดตะค้อกะเลเตี่ยวชิง2ယောက်ชิงหลอกโคราบะญาอภ่วยเยหลูรอมะชิบาวูฎะเมียกะรอ5 6ယောက်สู่ป้องปี้รอต่ายย่าราป้อดาบิ่มแมกายหลูเปียวย่าหลางอองเล่มะชิบาวูเอ็งเต็งโกฎะเมียต่ายด่อเมซูยิง5 6ယောက်หลอกป้องปี้รอต่ายไล่ตาบะเบ้ภี๋ยน่อวีซู่คว๋วยู่ตั้วปี้รอต้งนาบะอภ่วยอะเต็งจีมะห่อบาวูภี๋รอโฮนาดีนามา လူမိုက်တို့လူဆိုးတို့တော့ရှိကြတာပေါ့ဒါပေမဲ့အတင်းအဖွဲရဲလို့တော့မဟုတ်ဘူးတယောက်ချင်းချုံမိုက်ကြတာပါအတင်းအဖွဲဆိုတာကဒီအတိုင်းလုံးလို့လည်းမရဘူးလေတူညီတဲ့ယုံကြည်ချက်တွေရှိရတယ်အသိဝင်အဖွဲဝင်ဖြစ်ဖို့အရင်အချင်းအချက်အလက်တွေတတ်မှတ်ထားရတယ်လိုက်နာဖို့စည်းကမ်းတွေရေးဆွဲထားရတယ်ပြီးတော့အတုံးပြုတ်ဖို့တစိုက်တွေအလံတွေရှိရတယ်ဦးတည်ချက်စံဘုတ်တွေဓာတ်တွေရှိရတယ်ရာဇဝတ်ပတ်မှာလုံနေတာကြာပြီပဲဗျာ အဲ့ဒီလိုမျိုးလှုပ်နေတဲ့လူဆိုးအဖွဲရဲလို့ခမည်းတော်ကြောက်ဘူးလို့လာလို့မေးလိုက်ရာဥက္ကူကိုကြီးရောချက်နှုတ်ပါခေါင်းခါလိုက်ကြရတယ်။လူဆိုးဟာလူဆိုးပေါ်ပြဓမြဟာဓမြပေါ်တက္ခိုးဟာတက္ခိုးပေါ်ဒါတွေဟာအတက်မွေးဝမ်းကြောင်းအလုပ်တွေပါတူညီတဲ့ရုံကြည်ချက်တို့တူညီတဲ့သဘောတရားတို့ဘေးရလာရှိကြမှာရောခိုးလို့တိုက်လို့ရတာကိုဝင်းစုခွဲပြီးတော့တုံးဖြုံပြစ်ကြတာပဲပြီးတော့လဲထောင်းကြတာပဲပေါ်ပြဒါကြောင့်လေ မြမပြီမရှိတဲ့လူစိုးအဖွဲ့ကပြည်တိရှအစိုးရကိုချင်းချောင်းနိုင်တဲ့အဖွဲ့မျိုးရှိခဲ့ဘူးလို့လာလို့စားပလင်းနှိမ်မောင်းကမရှိခဲ့ပါဘူးစိုးရုံတက်တက်စူးနေကြတာပါတိုင်းပြည်ပြည်သဘောမပါပါဘူးဗျာကျောက်တို့ပလိတ်တွေကချိန်မုန်းလိုက်တာနဲ့ပင်ကြိပြက်ပြောက်ွယ်သွားကြတာပဲလို့ကျွန်ုပ်ကပြောလိုက်လေတယ်ဥက္ကိုကိုကြီးကတော့ကောင်းတဆတ်ဆတ်ညိတ်နေတယ်အဲ့ဒီနောက်ဥက္ကိုကိုကြီးကလူစိုးအဖွဲ့တည်းရဲ့သဘောကကောင်းဆောင်ကိုပဲဖြစ်စေ အဖွဲဝင်တူးဦးဦးကိုဖြစ်စီကျုပ်တို့ပလိကဖမ်းမိတာနဲ့စက်သိန်းကြတာများတယ်နောက်ထပ်ပေါ်မလာတော့ဘူးလို့ပြောလိုက်တော့စားပလီနှင်းမောင်ကမှန်းတာပေါ့ဗျာရှောက်ပြီးတော့ဖွဲ့စည်းကလေးကစနစ်တကျဖွဲ့စည်းထားတာမှမဟုတ်ဖယ်စုပြီးတော့ဓမြတိုက်တာတော့ပဲရှိတာခေါင်းဆောင်လှုပ်တဲ့လူကိုဖမ်းမိရင်နောက်လိုက်တွေဇက်မြုပ်ပြီးတော့ပျောက်ကုန်ကြတာပဲနောက်လိုက်တစ်ယောက်ကိုဖမ်းမိရင်လည်းခေါင်းဆောင်ကထွက်ပြေးပြီးတော့ဇက်မြုပ်ပြက်လိုက်တာပါပဲဒီတော့ဘယ်ဟာလားတည်မင်းမလဲဗျာ ဒါကြောင့်ကျောက်တုတ်တိုင်ပြီမှာလူဆိုး gain ရဲ့လို့ကြာကြာနာနာမရှိတာပေါ့အဖွဲအစီပဲဖြစ်ဖြစ်အတင်းအပင်ပဲဖြစ်ဖြစ် gain ပဲဖြစ်ဖြစ်တုန်ကြီးတဲ့ယုံကြည်မှုနဲ့ဖွဲ့စည်းထားတာမဟုတ်ရင်မခိုင်မြဲဘူးတခုစဉ်းစားကြည့်လေစိုးစိုးကပြောတဲ့လူဆိုးတွေသာ gain အဖြစ်မတည်မြဲကြတာဗျလောကီပညာ gain နေရတော့တည်မြဲတယ်နော်ဥပမာစမဝိဇာ gain ဖျားငါးစု gain တောင်စဉ်ခုနှစ်ထပ် gain စသဖြင့်ပေါဗျာ သူတို့ကတော့လူซိုးတွေမဟုတ်ပါဘူးသူတို့ယုံကြည်တဲ့လော်ကီပညာတစ်ခုခုကိုအဆုအအင်းနဲ့လိုက်စားနေကြတာပါဦးစီကောင်းဆောင်လောက်တဲ့သူတိတ်သွားလဲနောက်လူကခေါင်းဆောင်တက်လို့ပြီးတော့မပြိုကွေးအောင်ထိန်းထားကြတာပေါ့ကြည့်အခုခမရတို့နှမ်းရံမတွေးခဲ့တဲ့မြေရှူးမိုးပြံတစိ့ဟာတက်ချီကကလေးပေါ်ကမြားကောင်းမဟုတ်လားသူ့ရဲ့မူရင်းကတက်ချီကပေါ်မှာအဝိုင်းကလေးပြအဲ့ဒါကရှီဟောင်ဤချစ်လူမျိုးတွေက အသက်ဓာတ်လို့ယုံကြည်တဲ့သူတို့အခေါ်ကအိတ်လို့ခေါ်တဲ့ဒစိတ်လေးပဲဟော်ဒီမှာကြည်လို့ဆိုကံစားပလေးနှင်းမောင်ဟာဆောင်ရွက်ပေါ်မှာအောက်ပါဒစိတ်ကလေးကိုရေးပြလိုက်၄တယ်အဲ့ဒီတော့စားပလေးနှင်းမောင်ကဘယ်အဲ့ဒီဒစိတ်ကလေးဟာမြေမကြီးရလောကီပညာရှင်တွေစီကိုဘဲပုံဘဲနှီးရောက်လာတယ်ဆိုတာတော့မပြောနိုင်မို့ဒါပေမဲ့ရောက်လာတယ်ဆိုတာတော့အမှန်ပဲအချို့ဟာအဲ့ဒီဒစိတ်ကလေးကိုစင်းမင်ထိုးထားတာလဲတွေ့ရတယ် စမအဖြစ်တုံးနေတဲ့နေရာတွေလဲတွေ့ဘူးတယ်ဒါပေမဲ့အတော့ကိုနဲပါတယ်ပရောင်းတို့မင်းတုံးတို့မင်းတက်တို့ဟိုဘက်ကအလွန်ခောင်းတဲ့ချင်းရွာတွေမှာအဲ့ဒီတင်ကီတာလေးတွေတွားတွေ့ရတယ်ဗျကျုပ်လေလာမိသလောက်ဆိုရင်အဲ့ဒီဒစိကလေးဟာကြာပြီပဲဗျဟိုပတောင်းတတ်တာခက်လောက်ကလေးကရောက်နေတယ်ဆိုပေအချို့ခောင်းတဲ့နေရာတွေမှာပြူစားတဲ့အတက်လိုဟာတွေမှာအဲ့ဒီဒစိကလေးတွေကိုတွေ့ရတယ်ကျုပ်ရဲ့မိတ်ဆွေ เบดินเสียตะหยอกก็တော့อัตตะอเนยะเกินเลยซุปิ๊ดลัซุลุบပြီးတော့ဝှစ်ထားတာတွေ့ရတယ်သူကိုမိကြิတော့လေသူอ่ะဂါဂါနာနာမပြောနိုင်ရှာဘူးသူပြောနိုင်တာကတခုပဲရှိတယ်အသက်ရှည်တယ်တဲ့အဲ့ဒီတော့အဲ့ဒါ ਨੇ ပတ်သက်တဲ့လောကီပညာဂိုင်းတခုဟာတောင်းစင်မြေဆက်တည်တန့်လာခဲ့တာပဲအတော်ကိုကြက်လက်တိတ်သေးတယ်ဒါပေမဲ့အဲ့ဒီဂိုင်းဟာနောက်ဆုံးမှပြတ်သွားတယ်ပြတ်သွားတဲ့အခါမှာ အစအနတောင်ရှာလို့မရအောင်ပြတ်သွားတယ်လို့ကြားတယ်။ဒါပေမဲ့ခိုင်းသားတယောက်ရဲ့မရပါတော့ဖြစ်တဲ့ဒိဗံဆိုတဲ့လူတယောက်ဟာသူ့ရဲ့ပထွေးစီကနေအဲ့ဒီပညာရဲ့တဲလုံဇာကိုရာသွားတယ်။အဲ့ဒီမှာသူကမြေရှူးမိုးပြန်ဆိုတဲ့လော်ဂီခိုင်းတစ်ခုကိုစတင်တီထောင်တော့တာပဲဖြို့။အခုကြုတ်ပြောတာတွေဟာလဲအတိအကျမဟုတ်ဘူးဗျ။ကြောက်ကြဘူးထားတာတွေကိုမှတ်တမ်းလှောက်ထားတဲ့မှတ်တမ်းအရာပြောတာ။ဒီလူတတ်မှုဟာတရခန်းကိုမိခဲ့ရင်တော့ ဒီကိန်းအကြောင်းဂဂနာနာမှတ်တမ်းတင်ထားနိုင်ပြီပေါ်ပြောင်းလို့ပြောကစကားကိုအဆုံးတတ်လိုက်ပြီးရေကဲတောင်တစ်စိတ် secret ကိုမိနှီကရှိုက်ပွားပြီးတော့မိခိုးတွေကိုမှုတ်ထုတ်နေလေတော့အဲ့ဒီအချိန်မှပဲအိတ်ရှိမှနေပြီးတော့တနာကြပါရှင်လို့အော်သံကိုကြားလို့ကြည့်လိုက်ရာညက်ပတ်ပြည်နေတဲ့အဝတ်အစားတွေကိုဝတ်ထားတဲ့အသက်20အရွယ်တန်းဆာမလေးတဦးဟာခွက်တစ်လုံးနဲ့တောင်းစားနေတာကိုတွေ့ရတယ် စာပလီနေမောင်ဟာအဲ့ဒီတရောင်းစားမကိုလှမ်းပြီးကြိပြီးတော့ဟဲ့ရှင်းနေမြောဝဒီလိုလာခဲ့ဘာပြောစရာရှိလဲပြောလို့ပြောလိုက်တော့တရောင်းစားမလေးဟာအိမ်မတော်သူ့အပြေးအလွှားတက်လာတယ်။အဲ့ဒီနောက်၎င်းကကလားပတ်လန်ယခုဥဖိုးကြားလမ်းထိပ်ကရထလုံးစတန်းမှာရထလုံးစတန်းမှာနံပါတ်73ရထလုံးကိုတွေ့ရတယ်။နောက်ပိုင်းကစောလင်တိုင်ယာဟာဘိန့်ခွေထက်လေးလက်မတိုးပြီးပတ်ထားတယ်လို့ပြောလိုက်ရ စာပလင်းနှင်းမောင်ကနေပါအောင်ွှုံးလဲရဲ့လေးလက်မတਿੱတိဖြစ်ကြောင်းနင်းဘလိုလုပ်တည်တယ်လဲလို့မေးလိုက်ရကျမလက်သီးဆုပ်ဟာလေးလက်မကနေလက်တန်းထိတ်ထိတ်တိုင်လိုက်ရင်လေးလက်မရှိတယ်။ပြီးတော့မြင်းရဲ့ဘက်နောက်တန်ခွာလဲပားနေတယ်။ခွာသုံးချောင်းကအက်တစ်ချောင်းပဲပားနေတာအဲ့ဒီတန်ခွာကိုလဲဒီမနက်မှာဘလူးမဆောင်နာကတန်ခွာဆိုင်မှာအက်လက်နေတယ်။ဒီအဲ့ဒီမြင်းလဲမောင်သမားဟာကလာ သူရဲ့နာမည်ကမူယောင်းလို့ခေါ်တယ်။သူအိမ်ကိုတော့ကျွန်မမသိဘူး။နေခင်ထမင်းစားချိန်အိမ်ကိုပြန်နေကျွန်မလိုက်မကြည့်နိုင်ဘူး။ဒါကြောင့်မအူကုန်းထိတ်မှာတောင်းနေတဲ့ထိတ်ခေါင်းကိုခေါ်ပြီးတော့လိုက်ကြည့်ခိုင်းလိုက်တယ်။စားကြီးကိုတိုင်ရာအောင်မယ်။ထိတ်ခေါင်းကကျွန်မခိုင်းလိုက်တာကိုချက်ချင်းမလုပ်ဘူး။ဈေးဦးမပေါက်သေးဘူးဆိုပြီးတော့ဆက်ပြီးတောင်းနေတယ်။အဲ့ဒါနဲ့ရန်ဖြစ်ရသေးတယ်။ "तू ကကျွန်မကိုတရောင်းစားမလို့ဆဲတယ်။အဲ့ဒါကျွန်မမခံနိုင်ဘူးလို့" ရှုံးလေမြဝန်းကပြောတော့"ကျွန်ုပ်နဲ့ဦးကိုကိုကြီးဟာတအူးမျက်နာကိုတအူးကြီးပြီးတော့ပြုံးရတယ်။အဲ့ဒီအခါစားပလင်းနှင်းမောင်က"နေစမ်းပါအောင်ရှုံးလေရဲ့နင်းကတောင်းစားနေတာပဲ။တောင်းစားမလို့ပြောတာနားစရာလားလို့မေးလိုက်တော့အဲ့ဒီတောင်းစားမလေးက"ကျွန်မဟာတောင်းစားတဲ့အချိန်မှာတောင်းစားမပါပဲ။ဒါပေမဲ့တောင်းမစားတာတပတ်ရှိပြီ။စားချီးခိုင်းထားလို့ဒီအမှုကိုစုံထောက်လုံနေတာလို့ပြောလိုက်ရာစားပလင်းနှင်းမောင်ကအဲ့ဒီတောင်းစားမလေးကိုစလံပေးပြီး လေးစားပါれလို့ပြောလိုက်လေတယ်အဲ့ဒီအချိန်မှာပဲတံတုံးဆားတစ်ယောက်ရောက်လာပြန်နေအဲ့ဒီတံတုံးဆားကိုဆားပလင်းနှင်းမောင်ကဟိအောင်ထိတ်ခေါင်ရှင်လေတာဝန်ပေးတာကိုမင်းอ่ะမလုပ်ဘူးစို့လို့မေးလိုက်ရထိတ်ခေါင်စိုးတော့တံတုံးဆားကဒီလိုပါဆီဟားဆားရယ်ဒီကိစ္စဟာဆီဟားအတော်လဲမဟုတ်ဘူးသူအတော်လဲမဟုတ်ဘူးကျွန်တော်အတော်လဲမဟုတ်ဘူးလူတက်တရားခန်းကိုအမြန်ဆုံးဖော်ထုတ်နိုင်ဖို့ပဲမဟုတ်လားအဲ့ဒီတရားခန်းပေါ်ပေါက်ဖို့ဆိုတာ လူသားအလုံးအတော့ပေါ်ဆီရရ။ဒါကြောင့်နက်နက်ရှိုင်းရှိုင်းသဘောထားပြီးတော့ကျွန်တော်အလုပ်လုပ်ပါလေ။ဆီရတပည့်မရှုံးလေးကတိတ်ပြီးတော့ပြာယာခတ်တယ်။အင်ဒရီမရဘူး။သူ့ကိုသူတကယ်စုံတော့မကြီးထင်းနေတယ်။ဒါကြောင့်သူ့ရေတကယ်ဘဝကိုမေးသွားအောင်စိုးလို့တဒေါန်းစားမလို့ခေါ်လိုက်တာ။အဲ့ဒါကျွန်တော်ကိုဆဲသွားတယ်ဆီရလို့ခြေပပြောဆိုလိုက်တယ်။အဲ့ဒီအခါမှဆာပလင်းနှင်းမောင်ကမင်းဟိုဘလို့ဆဲသွားလို့လဲလို့မေးလိုက်တယ်။ တောင်ဝေမကြီးတဲ့ကောင်လို့စဲသွားတယ်။အဲ့ဒီအစဲဟာမအေးနှစ်မနဲ့စဲတာထပ်တောင်나သေးတယ်။ကျွန်တော်တောင်ဝေမကြီးမောင်းတိတ်ပြီးတော့ကြောက်တယ်ဆရာ။ကျွန်တော်ဟာ log in ထုတ်ပတ်လူမှုဆက်မှာတရောင်းစားဇက်ရုပ်ကိုကနေရပေမဲ့ကျွန်တော်စိတ်တက်ဟာမြင့်မြတ်ပါတယ်ဆရာ။ကျွန်တော်မှန်တယ်လို့ယူဆပြီးတော့တောင်ဝေယူထားတဲ့ကိစ္စကိုလေတောင်ဝေမကြီးအောင်ပတ်တော်မှာမလုပ်ပါဘူး။ရှုံးလဲကမင်းမဆိုတော့နှလုံးသွေးအကြမမှန်မှုဆရာရဲ့ စက်ကမှာရင်ခုန်သံနှစ်ချက်ဖြစ်နေတယ်တိတ်ပြီးတော့လှုပ်ရှားနေတဲ့ဆရာရဲ့နံပါတ်7ရထလုံးပေါင်းတဲ့ညားကိုကျွန်တော်ကောင်းကောင်းကြည့်တယ်ဒီကောင်ဟာ ಗ န်ဂျာသမားမနဲ့ပိုင်းထမင်းစားပြန်တယ်လို့ရှင်းလေးကထဲနေတာတကယ်ကမအူကုန်းအမိုက်ပုံအမိုက်ຕົန်းတဲ့တံတားအောက်မှာ ಗ န်ဂျာဝိုင်းရှိတယ်အဲ့ဒီကိုတ óa နေတာအဲ့ဒီမှာသူကအလကားရှူနေရတယ်သူက ಗ န်ဂျာကိန်းဆရာရဲ့ရှင်းနေပြန်သွားတဲ့အခါမှာကျွန်တော်က ಗ န်ဂျာဝိုင်းကိုလိုက်သွားတယ် တရားကကန်းကြားရှူပြီးမှအင်ကိုပြန်လာသူ့အိမ်ကဒိုဘီလိုက်နောက်ကအိမ်စုလေးတွေတဲမှာနေတယ်ဆရာရှော့နဲ့နွားချီရောပြီးလုထားတဲ့အိမ်လေးပါဆရာရဲ့ကျွန်တော်သူ့အိမ်နာအထိကပ်ပြီးတော့သွားတယ်သူ့အိမ်မှာလူဖို့တယောက်နေနေပုံရတယ်ဖနက်တယံအဘိုးချုပ်ထားတာကိုတွေးရတယ်လို့ထိတ်ခေါင်ကပြောလိုက်တော့စားပလင်းနှင်းမောင်ကဟိအောင်ထိတ်ခေါင်မင်းတွေးခဲ့တယ်ဆိုတဲ့အဘိုးချုပ်ထားတဲ့ဖနက်တယံဆိုတာကကျိုးတိုင်ဖနက်မဟုတ်လားလို့မေးလိုက်ရာဟုတ်တယ်ဆရာစာ ကျောင်းသားဖနက်လိုထိတ်ခေါင်ကပြင်းပြပြုံးလိုက်တော့စာပလင်းနှင်းမောင်ကနေရကြပြီပြတနတ်ပါကြရဲ့မဟုတ်လားလို့ခြနှုတ်တို့ဘတ်တို့လှဲ့၍မေးလိုက်ရခြနှုတ်ကဂျိုင်းအောင်မလွှဲထားတော့၆လုံးပြူတနတ်ကိုအင်းကြီးလှမ်း၍ပြလိုက်တယ်ဦးကိုကိုကြီးကလည်းသူ့ရဲ့လက်ဆွဲအိတ်အတွင်းမှာ၆လုံးပြူကိုထုတ်၍ထောင်းပြလိုက်တယ်အဲ့ဒီအခါစာပလင်းနှင်းမောင်ကထိတ်ခေါင်မြင်မာလိုက်ခဲ့အိုက်ပီတို့နှစ်ယောက်လက်တော်မှနှီးနေတော့ ကိုကံမဲလို့ထင်ရင်ပြက်ตาချလိုက်ဒီကောင် तै ပီးလှင်နေပြလို့ပြောလိုက်ရဥကိုကိုကြီးကစိတ်ချစိတ်ချငိမ့်ငိမ့်လေးအဖမ်းမခံရင်တော့ပြက်ပြီးသားပဲဒီမှာကိုနှင်းမောင်တရက်ခံကောင်တော့ကြောက်ဘတော့မှမဖို့နိုင်ဘူးမိပြီဆိုရင်တော့ရက်ဆက်တဲ့နေရမှာကြောက်အပြင်းနှစ်ယောက်မှရှိဘူးလှောက်တာနဲ့မောင်းအဖြုတ်ပဲလို့ပြောနေတယ်အဲ့ဒီနောက်မှာတော့ကျွန်တို့တို့ဟာထိတ်ခాంပြောသောနေရစီတို့မော်တော်ကားကိုအပြင်းမောင်း၍တွားရောက်ကြလေတယ်ကျွန်တို့တို့ဟာ ခိတ်ခောင်းပြရတဲ့အိမ်ကိုတွေးတော့ရှေ့နောက်ပွေတွေ့တဲ့နေချိန်ထားလိုက်လေတဲ့အိမ်ရဲ့အဝင်ဝါမှလေကျိုးတိုင်းဖနက်တယံကိုတွေးရတဲ့ဥကူကိုကြီးကအိမ်တွင်သူတနက်ဖြင့်ချိန်ရင်ဟေ့အောင်ဒိဗံထွက်ခဲ့လို့ခေါ်ရထုတ်လိုက်တယ်။အဲ့ဒီအခါဒိဗံထွက်မလာပဲနရလူခေါ်တဲ့ရက်ထလုံးမောင်းနဲ့ကလားသာထွက်လာတယ်။၎င်းကကလားစကားနဲ့ဗားလေးလူမေးတယ်ဥကူကိုကြီးဟာနရရဲ့ခုတ်ကိုကိုင်ပြီးအိမ်အပြင်သို့ဆွဲထုတ်လိုက်တယ်။ အဲ့ဒီနောက်တနတ်နဲ့ချင်း၍အိနေကိုဝင်သွားတယ်ကျွန်ုံနဲ့စာဝလဲနှဲမောင်ကတော့အိန့်ရှေးပေါ့မှဝင်ခဲ့ကြတယ်အိရဲ့အခင်မကြီးမှနွားချီနဲ့ရှင်ရော့ကြံထားတာကြောင့်ချောပြောင်၍မချောနေတယ်အဲ့ဒီကြမ်းမြေပေါ်မှာမြေပြူနဲ့ဒေးတန်လှပစွာရေးထားတဲ့အင်္ဂလိပ်စာကိုအောက်ပါအတိုင်းတွေ့ရတယ် to dear နှဲမောင် lorris for the society left and hey is for the 인터뷰ရီ i left you right ban ကျွန်တော်ဥက္ကူကြီးပါအဲ့ဒီစားဟောတွေးကြတယ်စားပလင်းနှင်းမောင်ကတော့အဲ့ဒီစားဟောဖတ်ပြီးတော့ပြုံးရွှင်သွားနေတယ်အဲ့ဒီစားရဲ့အနဲ့အဋိပယ်အချမ်းကတော့အောက်ပါအတိုင်းဖြစ်နေတယ်တို့ချစ်လစွာသောနှင်းမောင်ဥပရိဆိုရာလူအဖွဲအစီအဲ့အတွက်ဖြစ်တယ်မြတားနဲ့အမှန်တရားဆိုရာကတော့တူးတယောက်ချင်းနဲ့စိုက်နေကျုပ်ခမည်းကိုမြတားရှိပါတယ်ဒိဗံစားပလင်းနှင်းမောင်ဟောင်းစီကရက်ကိုဖြောရှန်းရင်း တနပတ်တို့လှဲ့ကဒီမှာ IPY တခါတလေကြောက်အနေနဲ့စိတ်ကြီးဝင်သလိုလိုရှိရင်ဒိတ်ဗန်လာပြီလို့တတိပေးလိုက်ပါဗျာလို့လှမ်းရီပြောကဟဟပ်ပတ်ရှီမောလိုက်လို့ရိဟဟဟဟခေကပါရှင်ဒီနေ့ကျွန်တော်တို့ရဲ့ Audio Book for Everyone YouTube Channel ကနေတင်ဆက်ပေးခဲ့တဲ့စိုင်းစယာမင်းသိမ့်ခါရေအောင်မြင်ကြွားခဲ့တဲ့ဇလန်းကောင်းနေအများကြီးတဲကစားပလင်းနှဲမောင်းနေ ရှင်ရှုမိုးပြန်တိတ်ပံပထမပိုင်းတင်ဆက်မှုဒီမာရင်ရန်နာခွင်ပြူပါရှင်နောက်ရက်မှာဒီဇလန်တွေရဲ့အဆက်ကိုထပ်မံတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ပရိသတ်များစောင့်မျှော်နှောင့်စင်မှုဖိတ်ခေါ်ရင်းနဲ့နှုတ်ဆက်လိုက်ပါရစေနာစင်သူပရိသတ်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ရှင်